မြန်မာကောဇာတက္ကရာ1386ခုနှစ်တဘိုးရွဲလာဇန်12ရက်နေ့31ရက်တလ2015ခုစနေနေ့ကျက်တဲ့မင်္ဂလာဖျားဖျားနဲ့ပြည့်စုံပြီးတော့နေတဲ့ညပိုင်းကာလသမယတစ်ခုမှာရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်အမှတ်1ရပ်ကွက်အာတောကယုံကျောင်းတိုင်းမိုးကုတ်ဝိပဿနာဓမ္မရိပ်သာအဖွဲ့ခွဲအမှတ်682ဤဦးစီးပရဏနာယကဆရာတော်ဖြစ်တော်မူသောဗတ္တန္တတိရိဋ္ဌမထေမြတ်ကြီးဤဘုံရိပ်ကံရိပ်မြတ်တာရိပ်ဩဝါဒအရိပ်တို့ကိုခိုလုံခံယူပြီးတော့ထိုမိုးကုတ်ဝိပဿနာအဖွဲ့ခွဲကြီးဤဥက္ကဋ္ဌများနာယကလူကြီးမင်းများအကျိုးတော်ဆောင်လူကြီးမင်းများဝေယဝစ္စကောင်းမှုကုသိုလ်ရှင်များအလူရှင်တရားဓမ္မပေါင်းသူတော်ကောင်းများအနေနဲ့ရရမှတရားဓမ္မများကိုအားထုတ်တရားဓမ္မနာယူမှတ်သားလာကြကုန်သောအလုံးသောတရားဓမ္မပေါင်းသူတော်ကောင်းတို့စုပေါင်းပြုလုပ်ခြင်းပတ်အပ်သောနိဗ္ဗာန်ဝင်လံမိုးကုတ်ဝိပဿနာအဋိဋ္ဌံ9ရက်တရားစခန်းမှာထိုနိဗ္ဗာန်ဝင်လံအဋိဋ္ဌံ9ရက်တရားစခန်းရဲ့ညအထူးတရားပွဲမှာဘုံဘုံတို့ကျေးဇူးဆက်ဟောကြားအပ်သောတရားဒေသနာတော်ကရှင်သာရိပုတ္တရာမထေရမြတ်ကြီးကိုရဲ့တိခံတဲ့အကြောင်းလေးဖြစ်တဲ့အင်္ဂုတ္တရာနိကေအင်္ဂုတ္ထုပါဠိတော်မှာလာတဲ့နဝကနိပတ်မှာလာတဲ့တိဟနာတသုတ်တံတဲ့ပရိသတ်ဘာသုတ်တံနဲ့တော့ရှင်သိဟောက်တယ်လို့ဟိမ့်ဟောက်တဲ့တရားပေါ့နော်တိဟဆိုတာကရှင်သိနာဒဆိုတာကဟိမ့်ဟောက်တာတရားဓမ္မတွေကိုရှင်သိဟောက်တယ်လို့ဟိမ့်ဟောက်တော်မူသောရှင်သာရိပုတ္တရာမထေရမြတ်ကြီးဟိမ့်ဟောက်တော်မူတဲ့ဒီနေ့တရားဓမ္မများကိုဘုံဘုံတို့ကမြန်မာလူကောင်းစဉ်လေးပြန်လဲပြီးတော့ပေးလိုက်တဲ့တရားကောင်းစဉ်လေးကသူပေးတဲ့အပူတို့မယူတရားတော်တဲ့ပရိသတ်ကြီးပါတရားတဲ့တော့သူပေးတဲ့အပူတို့မယူဆိုတဲ့တရားဒေသနာတော်မြတ်ကြီးကိုကျေးဇူးမပြုမီတရားပိုင်ရှင်ဖြစ်တော်မူသောသမ္မာသမ္ဗုဒ္ဓသုံးလောကထွတ်တာတဗုဒ္ဓမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးအာနမောတတ၃ကြိမ်ဖြင့်ညီညာဖြတ်ဖြတ်ပူဇော်ကြောကြရအောင်နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတနမောတတ၃ကြိမ်နဲ့သမ္မာသမ္ဗုဒ္ဓမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးကိုကြီးညိုရှင်ခိုးပူဇော်ပြီးတဲ့နောက်ပိုင်းမှာကျေးဇူးတော်ရှင်အက္ခမပဏိတမိုးကုတ်ဆရာတော်ဘုရားကြီးအားကြီးညိုပူဇော်သောအဖြစ်ဆရာတော်ဘုရားကြီးတည်ကုံရေးဆက်တော်မူခဲ့သောခန္ဓာအချုပ်တယုတ်လင်္ကာဖြစ်တဲ့မူလနှစ်ဖြာလင်္ကာဖြင့်ဆရာတော်ဘုရားကြီးအားပူဇော်လိုက်ကြရအောင်မူလနှစ်ဖြာတိသာနိုင်ခုဒေဟုအလွာအင်္ဂါ12ပါးတရေကိုများနှင့်သုံးပါးအစနေယမူလဝတ္တဝနိကာလသုံးပြချင်းရနေစေဤရှိတွေကိုအလွယ်ကြမှသိစေအပ်သည်ဗန္ဒရာမလူကြောင့်ဒီပါဖယားသာဓုသာဓုသာဓုဒီနေ့တရားကောင်းစဉ်လေးရဓမ္မယောဂီသူတော်စင်များလူတိုင်းနဲ့ဘယ်နေရာရောက်ဘယ်ဒေသရောက်ဘယ်ကိစ္စပဲဆောင်ရွက်ရအချိန်တိုင်းတို့လူသားတွေနဲ့တင့်လျော်လျောက်ပတ်တဲ့တရားကောင်းစဉ်လေးတရားလေးကသူပေးတဲ့အပူတို့မယူတဲ့ဘုံဘုံတို့ပြိတ္တတို့ကိုဘယ်နေရာပဲသွားဘယ်နေရာပဲရောက်အပူတွေပေးကြမှာနော်မှန်ပါဗျာအပူတွေမပေးမှလားပေးမှလားပေးပါဗျာ
Behida Aburi Halebe, Ludari Ale Bijama, Adunea Kilida Aburi Halebe Go, Bijama, Dario Damayogi Drozemia, Batuga Aburi Pepe, Goa Majubo Yejire, to be there Abu, Domaju, so that then go Maju Mipo, the Kakula, then Yejire, no? Go Majubo, Tane, Yejibade. I don't. Luria Benia, your Lunga, the go of Buri Bimabe. Lugidia, the go of Bubimabe, Luladia, Bubimabe, Siwa Inele Bimabe, Lumu Inele Bimabe. Goes a semapilo, Mueni and Leve, Mueni lo sobido, Ninja Duria go, Bula Bimabe. Kubo let the Secho Pianlo, Onion Lavi, Tota Lavia Miso and Leve, Tota the low, Payeta. Wine be do da lauka ro kwa so de ba yit de machin nat tan ni machimo nain de atan ni ya apu pe ma be no ba yit de lu de ro pe ma be atu a pyin ba yit de thu phon lo myama lu myo de ya le po pi do edi lo ba yit de apu de pe chin ja ta cha nangan ni ya ja do a lou po de da ka ko no nangan ja de phon lo da ko yaw lo la so do ma hot ba bu sa pe bu tu da phat ya da po Sabe Budu Dalema, Dumia Nangania Jaro, Bido, a low de Amiade Akajaro. A chain day, Naine Amia, when we are Yani Rally, Naine Amia, when we are Yana, Amiamananganja, Alomo Mobu, the new Banana town, so we are low them like that. I do a low chia, Chona Konanai Mo, Gunai Lomanda. I do a chain Yani does a Garia down Bioko, Oyala, Baganyani solution and Gana Chona town. Maludo, Lina Laubian, or Chamboria Yao, Yaro Jazagaria, down Bio, Iron, Yamalumuria, Iron, Bazagabe, Biora, Yaro, so that go out Senza. Go out Senza, Hoyala. The Yodia Bayade, the out any Lucien, and a Paupo Shade, the out any Bapedo, Paupo Shade, no, Naomiani Lucien, Bayade, and a CYA address, Naomiani Lucien, CYA, GYA, a John Biore. CYA Dochepo, Sine Pumbo, Bubo, Don't Yao Bon Lucien, Bayade, Gomini Town. Don't Yao Bon, Gomini Town. At the out any Lucien, Ada, Paupo Shade, Nao Nilucian, CYA, Biore, Don't Yao Bon being, Gomini the Ku, Sign the Kubo, Gomini the Holo GJ Imamobu, Hoyala, Dudo, Tindin layout a Yao Town, no? And now Uyoba Nangania, they out any in Sapat. Naomi Lucian sent that the Bapin, Bapimale to be sent that day. Don't you bong BB solution to say you know to they ban sign it Jesse 2 tone. Yama Lumoria, they out any 8 piano. The cargo. Naomi and Dame Jordan. Yama Lumoria, they out any and don't only 8. Naomi and Dame Jordan, don't only and tap that. The Gala. Puno Yamaluria, no, Hoyala, I don't Logaya Aburi, Pejamabe, no, Logaya Aburi Bemabe, Powasuragale, Kaushangedo, Bongedo, Piandalo, and Nadaka, Yendaka, Nino level, wine lenu to Mabe, Mino level be the sweat chargarabe, locally, Tajamalo, Bawa, Iko, Min, who so le, Nego, Bonja, Lago, Bonta, Madonia, law. Nega to win Bojo Tin, E. La Limpi, Queji, Nege. Tone Mele Lucavero, a Miechen, Damashizwa, Shin. Anadago, Mio season, Bongo, they let tending Bongo, Pito, that's what the Medadi. Kaushang, a bien, Kimbo piano, Bo bien, Shu bien, Logarangu, Tones and the Ya Ishibaga. Paincha luma mamezwa di nganga yuma mana apien taya yunka maneya bu de bayide baduma mamye ba bu de no bawa ego min lo so de bayin ji phit pa se aung no bawa ego min ho so le ne ko pong pya la ko pong tha mat tung nya lo ne balauk be bayin a she ya ga manet mo taw a lin yaw nain ne aku edi a lin yaw ne ji aku chain ma pai dai lin nain de la khana ba daga ko lan de baba u johan no ho ya la no bawa so ra ne lo ba be de la lo no la ga le pai dai de phie ne
လာဇန်ကနေပြီးသားလာတာ9ရက်10ရက်9ရက်တစ်ဖြည်းဖြည်းနဲ့သားမလာဘူးလားသားလာပြီးလို့လင်းလာပြီးရင်တစ်ဖြည်းဖြည်းနဲ့ဘာဖြစ်တော့ပြန်ပြီးတော့လာပြီးကြော1ရက်2ရက်3ရက်4ရက်နဲ့တစ်ဖြည်းဖြည်းကြာမသွားဘူးလားဒါကြောင့်မလို့ဘဝဤကိုမင်းဟုဆိုလဲနေကိုပုံပြလကိုပုံထမှတ်တုံညာလောနေကံတွေဝင်ပေါ်ချုပ်ထင်အေးလာလင်ပြေးကွယ်ကြီး၍ငယ်ကယ်လာကြီးကြီးပြီးမှပရိသတ်ပြန်ငယ်ရတာပဲမလားထိုနေမလွယ်လူခပဲရောအမြဲချမ်းသာမရှိစွာရှင်အာနာတကိုမျိုးသည်အမျိုးစည်းစိမ်ဘုံကုံသိမ့်လဲထင်တိမ်ပေါ်ငုတ်ဖြစ်ချုပ်တတ်စွာဓမ္မတာဒီတဲ့အာနာတို့တကိုးတို့အမျိုးတို့ဘုံတို့ဂုံတို့ဆိုတာလဲထင်တိမ်ပေါ်ငုတ်တဲ့တခါတလေပေါ်လာတယ်တခါတလေငုတ်သွားတယ်တခါတလေမြင့်သွားတယ်တခါတလေနှိမ့်သွားပါတယ်ဘာဦးကျော်ဟန်ဟုတ်ရဲ့လားတခါကိုလက်သိန်းတခါကိုဥတင်လိုက်တော့မှန်ရဲ့လားထင်တိမ်ပေါ်ငုတ်ဖြစ်ချုပ်တတ်စွာဓမ္မတာဒီခေါရှာငပြန်ခင်ဘုတ်ပြန်နိုဘုတ်ပြန်ရှူပြန်လောကရန်ဟုထုံးစံတရားဤရှိပါကပိုင်းခြားလူမမမြဲစွာဒီတဲ့ခေါရှာငတွေခင်ဘုတ်ငတွေပြန်တဲ့အခါတခါတလေကြတော့လဲအမြင့်ကြီးရောက်သွားတယ်တခါတလေကြတော့လဲနှိမ့်သွားတာပါဘဝဆိုတာအဲ့ဒီလိုပဲဘယ်တော့မှလည်းမြင့်မနေဘူးဘယ်တော့မှလည်းနှိမ့်မနေပါဘူးမြင့်နေလို့လည်းပဲဓမ္မယောဂီသူတော်စင်များလက်မမထောင်ပါနဲ့နှိမ့်နေလို့လည်းခေါင်းကြီးငုံပြီးတော့ဘဝကြီးကိုအရှုံးပေးမဖြစ်ပါနဲ့သဘောပါရဲ့လားဘဝဆိုတာခောက်ရှာငှက်တို့ခင်ဘုံငှက်တို့ပြန်တယ်လို့ပါပဲနှိမ့်ကြီးတစ်ခါမြင့်ကြီးတစ်လက်ဟုတ်ရဲ့လားခေါက်ရှာငှက်ပြန်ခင်ဘုံပြန်တို့ဘုံပြန်ရှူပြန်လောကရန်ဟုထုံးစံတရားဤရှိပါတဲ့ပရိသေလောကရန်တရားဘာနှပါတော့ပါရတဲ့တော့လာဘောအလာဘောယာတော်အာရတော်လိဏံပတနံဒုက္ခံဒုက္ခံဆိုတဲ့လောကရန်တရားမြဲပါမလားမမြဲပါဘူးတခါတလေလတ်လာပါတွေရမယ်တခါတလေလတ်လာပါတွေမရပါတခါတလေအချွေရံနေများတယ်တခါတလေအချွေရံနေမများဘူးလာဘောအလာဘောရတော့အာရတော့လိဏံပတနံတခါတလေကဲ့ရဲ့မှာပဲတခါတလေကျအဲ့ဒီကဲ့ရဲ့တဲ့သူကကိုသူတို့မှားပါပြီဒူးထောက်တောင်းမှပြီကိုယ့်ရဲ့အချစ်ဆုံးမိတ်ဆွေပြန်ဖြစ်ရင်လေတခါတင်လိုက်ဖြစ်သွားတာနော်တော်တော်လူလောကကြီးကပေးတယ်အမြဲတမ်းရန်သူဆိုတာလည်းမရှိဘူးအမြဲတမ်းမိတ်ဆွေဆိုတာလည်းမရှိပါဘူးသဘောပေါက်လားနော်ဒီတခါရန်သူဖြစ်ပေမဲ့နောက်တကြော့ကြမိတ်ဆွေလားဖြစ်ရင်ဖြစ်တာဒါကြောင့်မလို့ဘသူမှအာဃာတတွေလည်းမထားနဲ့မာမာနတွေလည်းမထားနဲ့ဘဝဆိုတာဘာမှမဟုတ်တာတကားကိုရဲ့ဟုတ်ရဲ့လားမာမာနတွေအာဃာတတွေကကိုလှုပ်ရင်ကိုပဲပါမှာကိုရိုင်းဆိုင်ရင်ကိုပဲပါမှာကိုမကောင်းရင်ကိုပဲပါမှာလေသဘောပေါက်တယ်နော်ဒါကြောင့်မလို့ဓမ္မယောဂီသူတော်စင်များငါမာနာအဖြစ်တရားယွင်းခမနေရဘူးတဲ့ငါမလို့တတ်တာငါမလို့သိတာငါမလို့တော်တာလို့အဲ့ဒီလိုတရားလက်လို့ငှက်တောင်ကျွတ်အဲ့ဒီလိုမနေရဘူးတဲ့နော်အတိအမြင်အတိမရှိလက်လို့အိယာဝနိုင်ခွေငန်းရုပ်ခက်စွန့်နိုင်ပဲလေအဲ့ဒီလိုလဲပရိသတ်ရေမနေရဘူးတဲ့အမြင်အတိကင်းတဲ့ဘဝမျိုးမဖြစ်စေနဲ့တဲ့နော်တရားလက်လို့ငှက်တောင်ကျွတ်ပြီးတော့လည်းပဲပရိသတ်တို့နေလို့သင်မမလားမသင်ဘူးတဲ့ဒါကြောင့်မလို့ပရိသတ်သူပြောတဲ့လောကကြီးကတော့ကိုယ်ပြောနေမှာပဲသူပြောတဲ့စကားငါ့ကိုစော်ကားစဉ်းစားတိုင်းဒေါသပွားတွေးမိတိုင်းတောကပွားပြောတဲ့သူကမိမိပျောက်ပျောက်ငါရင်ထဲမှာမိတွေတောက်ကြာလာတော့စိတ်ပြေတွေးလိုက်တော့မေ့လိုက်တော့တက်တာခွင့်လွတ်တော့ချမ်းသာတဲ့ဗိဒ္ဓိသူပြောတဲ့စကားကိုတခါတလေကြမကျင်တဲ့စကားကိုမဟုတ်ဘဲနဲ့ခိုးတယ်ပြောလို့ပြောကိုမဟုတ်ဘဲနဲ့ဘာနေတယ်ပြောလို့ပြောညာနေတယ်ပြောလို့ပြောဒီလိုတွေဗိဒ္ဓိလောကကြီးကတော့ပြောမှာပဲလောကကြီးကတော့ဗိဒ္ဓိသူတို့ကပြောမှာပဲသူတို့ပြောတာတွေကိုကိုကအာယုံပြန်ခံပြီးတော့ရှင်းနေလို့ပြီးမှလည်းမဟုတ်ဘူးသဘောပေါက်လားလောကကြီးကဟုတ်တာလည်းပြောမှာမဟုတ်တာလည်းပြောမှာလောကကြီးကများသောအားဖြင့်မဟုတ်တာကိုဥတီနေကြတာများတယ်လေလောကကြီးကမဟုတ်တဲ့အလုပ်မှလုပ်ချင်ကြတယ်မဟုတ်တဲ့အပြောမျိုးမှအားပေးချင်ကြတယ်မဟုတ်တဲ့အတွေးမျိုးမှသာလည်းပဲတွေးချင်တဲ့သူကမပေါ်ဘူးလားပေါ်လားဒါကြောင့်မလို့သူပြောတဲ့စကားငါ့ကိုစော်ကားတဲ့စကားတွေပေးတဲ့တနေ့ကြတော့ကြားရမယ်သူပြောတဲ့စကားငါ့ကိုစော်ကားတွေးမိတိုင်းဒေါသတွေပွားတတ်တယ်တဲ့စဉ်းစားတိုင်းဒေါသပွားတွေးမိတိုင်းတောကပွားပြောတဲ့သူကမိမိပျောက်ပျောက်ငါရင်ထဲမှာမိတွေတောင်းပြောတဲ့သူကတော့ပြီးရောပြောချိုက်တာခံရတဲ့သူကတော့ဒီမှာပလိုပလက်ကိုလမ်းလို့ဟုတ်ရလားတချို့ကတော့ပြောလိုက်ပြီဆိုရင်ပေးတယ်ရှေ့မကြည့်နောက်မကြည့်နဲ့တစ်ဖက်သားဘဝကိုပြောလိုက်တဲ့စကားတစ်ခွန်းကြောင့်သူများတွေဘဝပြက်သွားတာတောင်ရှိတတ်တယ်ပေးတယ်ဝစ်လိုက်တတ်တယ်နော်ပေးတယ်ဇွတ်မမိုင်းနဲ့ဝစ်လိုက်တတ်တယ်ပေးတယ်ဘာလဲတော့
ဇွတ်မမိုင်းနဲ့ဝစ်လိုက်တတ်တယ်ဗျာဟုတ်ရဲ့လားဒါကြောင့်မလို့မမိုင်းနဲ့အပြောမမိုင်းနဲ့အလုံးမမိုင်းနဲ့မိုက်ရင်ဝစ်လိုက်တတ်တယ်တဲ့ဇွတ်မိုင်းရင်ဝစ်လိုက်တတ်တယ်နော်ပရိသတ်ဒါကြောင့်ဓမ္မယောဂီသူတို့စင်တို့သူကတော့ပြောပြီးသွားမှာပဲသူပြောတဲ့စကားကိုကိုစောကစဉ်းစားတိုင်းဒေါသဘွားတွင်းမိတိုင်းဒေါကဘွားပြောတဲ့သူကမိမိပျောက်ပျောက်ငါရင်ထဲမှာမိတွေတောက်ကြာလာတော့စိတ်ပြေမေးလိုက်တော့တက်တာကြာလာတော့လည်းဘာမှမဟုတ်စိတ်ပြေသွားတာပဲမေးလိုက်တော့တက်တာပဲခွင့်လွတ်ရင်ပိုးချမ်းသာတယ်ပရိသတ်သူပေးတဲ့အပူတို့မယူလဲရရဲ့သားနဲ့ဟောသူပေးတဲ့အပူကိုမယူရတယ်ဖုံဖုံကဟောဒီပိသက်တွေကိုဖုံဖုံဟောဒီခွက်ကလေးပေးမယ်ဟောဒီခွက်ကလေးဖုံဖုံပိုင်တဲ့ပစ္စည်းတန်ခါပစ္စည်းမလို့ချင်ပါဘူးဖုံဖုံကိုပြန်ပေးရင်ဘယ်သူပြန်ရမလဲဘုန်းကြီးပဲပြန်ရမှာပေါ့သဘောပေါက်လားအဲ့ဒီလိုပဲ तू ကကိုယ့်ကိုဆဲလိုက်တယ် तू ဆဲလိုက်တာကိုကဘလို့မှသဘောမထားဘူးဆိုရင်အဲ့ဒီဆဲတဲ့အပြစ်ကဘသူပြန်ထိမယ်ဆဲတဲ့သူပဲပြန်ထိတယ်တကားကိုရဲ့သဘောပေါက်လားဒါကြောင့်မလို့ဆဲတဲ့သူပဲပြန်ပြီးတော့ထိတယ်ဒါကြောင့် तू ပေးတဲ့အပူကိုမယူလဲရရဲ့သားနဲ့နောင်များဒိုမယူဖို့ကိုဆုံးမထားဒုဗုဒ္ဓရဲ့ဩဝါဒတရားတဲ့ဗုဒ္ဓကသူပေးတဲ့အပူကိုမယူနဲ့တဲ့သူပေးတဲ့အပူမယူနဲ့နော်ပရိသတ်အဲ့ဒါကိုဘုန်းကြီးတို့တာရကလေးထောက်မယ်ဧဝမေတုတံဧကံသမယံဘဂဝါသဝတိယံဝိဟာရတိဇေတဝိနေအာနာထပိဏိကတအာရမေအခါတော်မှာဒုဗုဒ္ဓမြတ်စွာဘုရားသခင်ကိုရောမြတ်ကြီးတာဝတိပြေမွန်စေတဝန်ရွှေเจ้าမှာကိန်းအောင်ပြီးတော့တရင်သုံးပြီးတော့နေစဉ်ကာလသမယတုံးငါတဲ့ပရိသတ်မြတ်စွာဘုရားဇေတဝန်ကျောင်းမှာတရင်သုံးပြီးတော့နေတော့ငါဖရာရဲ့လက်ရတော်ရန်ဆိုဘယ်သူပြောမလဲရှင်သာရိပုတ္တရာဟုတ်ပြီနော်ဒါလေးတွေကဘုဒ္ဓတမေးတာအဲ့တော့လက်ရတော်ရန်ရှင်သာရိပုတ္တရာကြီးပြိတ္တရဲ့ပညာအရာအမြင်သာတဲ့ဣတတဲ့ကိုလာသိန်းနော်အဲ့တော့ပညာလည်းကြီးတယ်ပညာကြီးတယ်လို့နာမည်လည်းကြီးတာပေါ့အခုခေတ်ဆိုရင်ပါကျုပ်ဆရာတော်ကြီးတို့လိုနောက်တိတကူဆရာတော်ကြီးတို့လိုအဲ့ဒီလိုနာမည်ကြီးတဲ့ဆရာတော်ကြီးပေါ့မထေမြတ်ကြီးပေါ့ရှင်သာရိပုတ္တရာနော်မှန်ပါပါဗျာအဲ့တော့ကျတော့တနေ့ဝါရီကျွတ်တဲ့အခါကျတော့ဒီရှင်သာရိပုတ္တရာမထေမြတ်ကြီးကတပည့်တွေနဲ့ဒေသစာကြီးသွားမယ်ပေါ့တရားဓမ္မတွေဟောမယ်ပေါ့ဟုတ်ရလားဘုရားမြတ်စွာဘုရားကလည်းပဲစရထဘိက္ခဝေစာရိကံယဟန်တို့ခရီးထွက်ကြယဟန်နေတနေရာနဲ့နေတာမကြိုက်ဘူးနေလှဲ့မှာဘုရားကကြိုက်တာပရိသတ်ရေဘာလှဲ့မှာကြိုက်တယ်စရထဘိက္ခဝေစာရိကံယဟန်တို့ခရီးထွက်ကြဘာလုံးမတော့ဆိုတော့ဘုဇနာဟိတာယဒုက္ခယဝိနည်းတတ္တဝါတွေချမ်းသာဖို့ဝိနည်းတတ္တဝါတွေအကျိုးဖြစ်ဖို့အတွက်ဓမ္မတရားတွေကိုဒေသေထဟောကြားတဲ့ဘုရားကအဲ့လိုနယ်လှည့်ပြီးတရားဟောခိုင်းတာဘုရားတဲ့ဘုရားကယဟန်တော်တွေကိုဘာလို့ခိုင်းနေတဏှာတဲ့မနေနဲ့ဆိုတော့ရှင်သာရိပုတ္တရာကြီးကဘုရားအလိုတော်ကြပိတ်တယ်ဝါကျွတ်တော်ထွက်မယ်တန်ဃာတွေနဲ့ကျန်တဲ့ကိုတော်တွေလည်းပဲကိုတော်တို့ကိုရွာကိုပြန်ကျင်တဲ့ကိုတော်ပြန်အဲ့ဒီအချိန်မှာမထင်ရှားတဲ့ကိုတော်တစ်ပါးကဟာရှင်သာရိပုတ္တရာကြီးနာမည်ကြီးကိုတော်ကြီးကငါ့ကိုလည်းလာပြီးတော့ဟောဒီပိဋကတ်ထဲမှာမောင်ပစင်းမင်းကဘယ်ရွာတော့ဘယ်ချိန်ပြန်มาတော့အေးပြန်လို့ရှိရင်မင်းသိပ်ပြီးတော့မကြာနဲ့မြန်လာခဲ့လို့ငါလည်းနှုတ်ဆက်မှာပဲလို့ပိဋကတ်ကြီးဂုံမက်တဲ့ကိုတော်ကထင်သူ့မျောလင့်နေတာကျန်တဲ့ကိုတော်တွေကကိုတော်လေးဘယ်ရတော့ကိုတော်မြန်လာခဲ့နော်ကိုတော်ကိုတော်ဘယ်နှဝါတော့ဟုတ်ပြီကိုတော်သွားမဲ့ရွာဘယ်ရွာမှန်ပါဗျာမှန်ပါဗျာရှင်သာရိပုတ္တရာကြီးအဲ့ဒီဂုံမက်တဲ့ကိုတော်လေးနှုတ်ဆက်မလားလို့စောင့်နေတဲ့ကိုတော်လေးကြာမှရှင်သာရိပုတ္တရာကြီးကလည်းနှုတ်မဆက်မယူဖြစ်သွားအဲ့ဒါကိုဒီကိုတော်လေးကပိဋကတ်မကျင်တတ်ဘူးမကျင်တတ်ဘူးပိဋကတ်တခါတလေကြတော့ပိဋကတ်အများနဲ့တက်ရောက်ဆိုတော့တခါလေကြတော့နှုတ်မဆက်ဖြစ်တာကြီးလည်းရှိတယ်ဘုံဘုံတို့ဓမ္မဂရိကကြီးပဲအဲ့လိုပဲမလီဘုံဘုံတို့ဓမ္မဂရိမလီမာနာကြီးလိုက်တာမဟုတ်ပါဘူးနော်ပိဋကတ်ဒီလိုပဲကိုဟိုတခါတခါမှနဲ့စကားပြောစရာရှိလို့ဘုံဘုံတို့ဇက်ကနေတခါတလေတုတ်ပြန်သွားတယ်ငါမျက်နှာတောင်နှုတ်မဆက်ဘူးအဲ့လိုမဟုတ်ပါဘူးကို့မှာယောဂီပေါင်းမြောက်များစွာနဲ့ဆက်ဆံရတာနောက်နယ်ပေါင်းမြောက်များစွာမြို့ပေါင်းမြောက်များစွာဘုံဘုံတို့ဆိုအထက်ဆိုလို့ရှိရင်ဘုံဘုံတို့ရှမ်းပြည်မြောက်ပိုင်းအဲ့ဒါဘုံဘုံတို့ရက်ဆောက်တို့ပဲတို့ဒီကိုဘုံဘုံတရားဟောရတာဟုတ်ရဲ့လားအောက်ဆိုရင်ရေကြီးအတုတ်ဖြာပုံတို့ရေကြီးတို့အတုတ်တို့ဘုံဘုံသွားရတာဟုတ်ရဲ့လားအဲ့လိုကြတော့အောက်ပိုင်းအထက်ပိုင်းနယ်လက်နေရဆိုလူတကာနဲ့ဓမ္မယောဂီနဲ့ဆက်ဆံနေတာကိုကသူနဲ့စကားပြောချိန်မရဟိုကဖုံးဝင်လာဟိုတော့ကဖုံးနဲ့ချိန်ထားတာဒီလိုမျိုးလေးတွေရှိပါတယ်ဘုံဘုံတို့တောင်မှပဲဘာမှမဟုတ်သေးတဲ့ဓမ္မဂတိကလေးတွေတောင်မှပဲဒီလိုရှိတယ်ဆိုရင်ရှင်သာရိပုတ္တရာကြီးဘယ်လိုလုပ်ပရိသတ်ရေလူတိုင်းကိုနှုတ်ဆက်နိုင်မှာတော့အဲ့ဒါကိုကိုတော်ကသူ့မနှုတ်ဆက်ရခေါင်းလားဆိုပြီးတော့ဒေါသဖြစ်သွားဒေါသဖြစ်ပြီးတော့သွားတော့မယ်ကြွတော့မယ်ဆိုမှပိဋကတ်ဘုံဘုံတို့အပေါ်မှာတင်းထားတဲ့နှစ်ထပ်သင်္ကန်းလေ
ဒီရန်ကုန်လည်းနှစ်ထပ်သင်္ကန်းခေါ်တာလားဘယ်လိုခေါ်တော့နှစ်ထပ်သင်္ကန်းဘုံဘုံတို့ဟိုအောက်ပိုင်းဘိုကလေးတို့ဘာလို့ဘက်ကကြတော့တိတ်ခါလို့ခေါ်တာတိတ်ခါလို့ခေါ်တာတဲ့နှစ်ထပ်သင်္ကန်းအလေးကြီးအဲ့တော့ဘုံဘုံတငယ်ချင်းဘိုကလေးရှိတယ်ဘိုကလေးမှာဘုံဘုံတရားတစ်ပွဲပင်လို့မလို့ဘုံဘုံတငယ်ချင်းရပင်လို့ဘုံဘုံကကြွားသွားတာဒကမတွေကလည်းနောက်ကလိုက်အလူတကတွေကလည်းလိုက်လူမတွေကလည်းလိုက်လူမသမီးကလည်းလိုက်အဲ့ဒါဘုံဘုံနှစ်ထပ်သင်္ကန်းကြီးကလည်းမိုးဒီကြတဲ့မိုးကမိသွားရေတွေကဆိုသွားရေတွေကဆိုသွားနှစ်ထပ်သင်္ကန်းကြီးတစ်ခါလေအပေါ်တင်ထားတာသူတို့ကနှစ်ထပ်သင်္ကန်းကိုသူတို့အောက်ပိုင်းကတိတ်ခါလို့ခေါ်တာအဲ့တော့ကျတော့ဘုံဘုံကအဲ့အလူတကမအသမီးကြီးကဦးစင်းတိတ်ခါချလိုက်ပါဟာဘယ်နဲ့ငါတိတ်ခါချခိုင်းတော့နောက်ပြန်ကြည့်ဟာဒီကမပို့တော်နဲ့စကားပြောတာဦးစင်တိတ်ခါချခဲ့တိတ်ခါချခဲ့ဟာတိတ်ခါတော့ဆွတ်ချခိုင်းတယ်ကွာမမာနာခတ်တီတီနဲ့ငါ့အောင်မေမာတုကမငါ့ကိုဒီလိုဖြက်စီးလို့ဘယ်ရမှာလဲကိုအထင်ကြီးနေတာကိုကတိတ်ခါဆိုတော့နှစ်ထပ်သင်္ကန်းကြီးပြောတာကိုအထင်ကြီးနေတာနောက်ကြမှာသူအလူတကအရှင်ဘုရားတဲ့အရှင်ဘုရားအပေါ်ဟာတဲ့သင်္ကန်းကြီးလေးနေမှာကြောက်လို့အဲ့ဒီတိတ်ခါသင်္ကန်းကြီးသူ့ပဲဩဒီဟာကိုတိတ်ခါခေါ်တာလားလို့ဟုတ်တယ်ဘုရားတဲ့အရှင်ဘုရားဘယ်ဟာထင်လို့ဘယ်ဟာမှမထင်ပါဘူးလို့ကဲဘယ်တဲ့တခါလေးကျစကားလေးတွေကတနေရာနဲ့တနေရာမတူဘူးနော်အဲ့တော့ကျတော့ဘယ်တဲ့အဲ့ဒီနှစ်ထပ်သင်္ကန်းကြီးနဲ့ရှင်သာရိပုတ္တရာဒီလိုကြွသွားတာနှစ်ထပ်သင်္ကန်းဆိုတာအပေါ်မှာတင်ထားလေတင်ထားတာအဲ့နာလေးကနေကိုတော်လေးကအခုလိုပေါ့ယောဂီတို့ဒီလိုဘေးလေးရှင်သာရိပုတ္တရာကြီးကြွလာမဲ့ဘေးလေးကနေပြီးတော့အဲ့ဒါကနှုတ်ဆက်ဖို့ဆိုပြီးတော့နှုတ်ဆက်အလုံးနှုတ်ဆက်ပြီးတော့တခါတည်းဒီကနေဆင်းပြန်သွားတာဘိုးဆိုပရိသတ်ကြီးနောက်လက်နေတော့အဲ့ဒီတခါနှစ်ထပ်သင်္ကန်းနဲ့ကိုတော့နှစ်သက်လေးနဲ့သွားပြီးဖြတ်ဆိုရိုက်လိုက်တာငကိုကမှ तू ကမကျေနပ်နေတာ तू ကိုမနှုတ်ဆက်လို့မနှုတ်ဆက်လို့ဆိုမကျင်နဲ့နေတဲ့အချိန်မှာနှစ်ထပ်သင်္ကန်းကြီးနဲ့အဲ့ဒါသူ့ကိုထိရမလားဆိုပြီးဖះကိုသွားလျှောက်တယ်အရှင်ဘုရားပြောတဲ့အရှင်ဘုရားရဲ့တပည့်လက်ရတော်ရန်ကြီးမဖះကိုသွားလျှောက်နေတာပြောတော့လက်ရတော်ရန်ကြီးပညာအရာမှာအမြင်သာပြီးတော့ပညာတတ်ကြီးကတပည့်တော်နှုတ်ကိုရိုက်သွားတဲ့သင်္ကန်းနဲ့ကဲပရိသတ်ရေသင်္ကန်းကြီးနဲ့ဒီလိုလေးထိသွားတာကိုအဲ့ဒါနှုတ်ကွဲအောင်ရိုက်သွားတယ်တဲ့ကဲပရိသတ်ရေဘာကွဲအောင်ရိုက်စကားတယ်နော်စလိုက်ရင်ဘာဖြစ်သွားတော့ကားသွားတာစကားများစလိုက်ရင်ကားသွားတာမြတ်စွာဘုရားပေးတယ်ရှင်သာရိပုတ္တရာကြီးဒီလိုလုံးမဲ့ပုဂ္ဂိုလ်မဟုတ်ဘူးဆိုတာမသိဘူးလားသိလားသိတာပေါ့ဒါပေမဲ့ဒီပုဂ္ဂိုလ်ဒီဘုန်းကြီးကိုအကြောင်းပြုပြီးတော့ငါရဲ့သားတော်တိဟနာဒတရားတွေချင်းသိဟောက်တယ်လို့ဘလို့များဟိဟောက်မလဲအာလုံးသောယဟန်တန်ကတော့တွေကြံတဲ့ကိုတော်တွေတရားရအောင်အတိရအောင်သူကနေပြီးတော့ဟုတ်လားမြတ်စွာဘုရားအေးအားဆိုလို့ရှိရင်လည်းမင်းကိုနှုတ်ကွဲအောင်နှစ်ထပ်သင်္ကန်းနဲ့ရိုက်သွားတယ်ဆိုလို့ရှိရင်လည်းကဲအဲ့ဒီရှင်သာရိပုတ္တရာကြီးကိုအာနန္ဒာသွားပြီးတော့ခေါ်လိုက်ရှင်မောကလန်ဦးလည်းပြောတယ်ဒီထဲမှာရှိတဲ့တန်ဃာတွေအကုန်လုံးစုဓမ္မယုံထဲမှာစုဓမ္မယုံထဲမှာစုဆိုပြီးတော့အကုန်လုံးစုဒါရှင်သာရိပုတ္တရာကြီးဓမ္မယုံနဲ့ကြွလာတယ်အဲ့မှာမြတ်စွာဘုရားပလင်ဘဝနေပြီးတော့ခြေသားသာရိပုတ္တရာဟောဒီကိုတော်လေးကိုမင်းနှအုံကွဲအောင်သင်္ကန်းနဲ့ရိုက်ပစ်လိုက်တယ်ဆိုတာဟုတ်သလားမြတ်စွာဘုရားမေးတယ်အဲ့လိုမေးလိုက်တဲ့အခါမှာဘိသိက်ရှင်သာရိပုတ္တရာမထေရမြတ်ကြီးကဟုတ်ပါတယ်ဘုရားဆိုရင်ဒီကိုတော့ဝိုင်းမဟုတ်ပါဘူးဘုရားဆိုဒီကိုတော့ဝိုင်းပြီးတော့ညိုးတော့မှာဟုတ်ပါတယ်လို့လည်းမပြောဘူးမဟုတ်ပါဘူးလို့လည်းမပြောဘူးဘိသိက်ရှင်သာရိပုတ္တရာအပြစ်လွတ်အောင်ပြောတယ်နော်အဲ့မှာဗုဒ္ဓမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးကိုပရိသတ်ရေဘယ်လိုပြောသလုံးဆိုတော့တေယထာပိဘိက္ခဝေပထဝေသမိန်ပိသူစိန်ပိနေခိပန္တေအသူစိန်ပိနေခိပန္တေကိုဒကရံပိနေခိပန္တေလောဟိတကရံပိနေခိပန္တေမုဒ္ဒကရံပိနေခိပန္တေဗန္ဒီဘဂဝါဘုံတော်6ဆောင်ဘဂကုံနဲ့ပြေဆုံးတော်မူသောမြတ်စွာဘုရားတေယထာပိဘုရားတပည့်တော်ဥပမာအဖြင့်ပြောပါမယ်ဘုရားပထဝီယံပိမြေကြီးသည်သူစိန်ပိစင်ကြယ်ဓာတွေကိုလည်းပဲနှိတ်ခိပန်တွေပြစ်ချပါတယ်ဖရာဘုံဘုံတို့မြေကြီးပေါ်မှာကောင်းတဲ့ဟာတွေပြစ်မချဘူးလားချပါပါဘုရားအသူစိန်ပိမစင်ကြယ်တဲ့အရာတွေကိုလည်းပဲပရိသတ်ရဲ့မြေကြီးပေါ်မှာလွတ်မပြစ်ဘူးလားပြစ်ကြသလားပြစ်ကြတယ်မြေကြီးပေါ်မှာကောင်းတာတွေလည်းလွတ်ပြစ်တယ်မကောင်းတာတွေလည်းလွတ်ပြစ်တယ်ဂုဒကတံပိကျင်ကြီးလေးတွေပဲပရိသတ်ရဲ့မြေကြီးပေါ်မစွန့်ကြဘူးလားမုဒ္ဒကတံပိကျင်ငယ်တွေကိုလည်းပဲပရိသတ်ရဲ့မြေကြီးပေါ်မလွတ်ဘူးလားကျင်ကြီးတွေကျင်ငယ်တွေလောဟိတကတံသွေးပုတ်ပြည်ပုတ်တွေပုပ္ပကတံသွေးပုတ်ပြည်ပုတ်တွေလည်းပဲမြေကြီးပေါ်ပြစ်ချတာပဲအဲ့လိုပြစ်ချလို့ဆိုပြီးတော့ပရိသတ်ရဲ့မြေကြီးကအတ္တနိယေနဝံဟောဒီပြစ်ချတဲ့ပုဂ္ဂိုလ်ပြစ်ချတဲ့သူတွေရဲ့အပေါ်မှာပရိသတ်ရဲ့ဆက်ဆုပ်တယ်လို့ရှိရလားရှိပါဘူးဗျာ
ဆက်စုပ်ယွန်းရှာတယ်လို့မြေကြီးကမရှိပါဘူးဟုတ်ရဲ့လားငါဘောပြစ်ချရလေခြင်းဆိုပြီးတော့ပရိသတ်ဆက်စုပ်သွားတယ်ယွန်းရှာသွားတယ်လို့မရှိဘူးနောက်သူ့ကိုဟောဒီမြေကြီးကအဲ့ဒီလိုမကောင်းတာတွေပြစ်ချလို့မကောင်းတာတွေလွန့်ပစ်လို့သွန်းပစ်လို့ဆိုပြီးတော့ငါ့ကိုနှိပ်စက်နေတာပဲလို့မြေကြီးကထင်သလားမထင်ပါဘူးမြေကြီးကမထင်ဘူးနော်ပရိသတ်ငါ့ကိုမကောင်းတာတွေလွန့်ပစ်လို့မကောင်းတာတွေစွန့်ပစ်လို့မကောင်းတဲ့သွေးပုတ်ပြပုတ်တွေထားခဲ့လို့ငါ့ကိုဒီလိုလှုပ်လိုက်ရလေခြင်းလို့မြေကြီးကပရိသတ်ရဲ့ဆက်လက်မဆက်ဆုပ်ပါရှက်လည်းမရှက်ပါယွန်လည်းမယွန်ပါဧဝမေဝဤတုသာလင်ပထဝီသမေနမြေကြီးနှင့်ဒူလာစွာသောအဟံပိဖျားတပိတော်တို့သည်လည်းဝိပုလေနကြီးကျယ်မြင်မြတ်လာစွာသောအပမနေနာအတိုင်းရှင်မရေမတွက်နိုင်လာစွာသောအဝေရေနာယံကင်း၍နေသောအပြပြစ္စာစိုးရိမ်ကြောင်းကြဗျာပါရကင်းသောစေတတ်တာစိတ်ဖြင့်ဖျားတပိတော်နေတာပါတဲ့ဖျားတပိတော်မြေကြီးလိုကျင့်နေတဲ့ဘယိတဲ့ရေဘာလိုကျင့်နေမြေကြီးပေါ်မှာကောင်းတာတွေပြစ်ချလို့မြေကြီးကလက်မထောင်ရလားမြေကြီးပေါ်မှာပရိသတ်ရေကျင်ကြီးကျင်ငယ်တွေစွန့်ပစ်လို့မြေကြီးပေါ်ကငါ့ကိုနှိပ်စက်လိုက်တာကွာယွန်စရာကောင်းလိုက်တာကွာလို့မြေကြီးကလှုပ်ရလားမလှုပ်ပါဘူးအေးဒါကြောင့်မလို့မြေကြီးဘက်မှာပရိသတ်ရေဘုန်းကြီးတို့ပရိသတ်တို့တိခံဖို့မလိုဘူးလားလိုသလားဟောနံပါတ်1နော်နံပါတ်2ကကြတော့သေယထပိဗန္နေအာဘောသမိန်ပိသူစိန်ပိနေခိဗန္တေအတုစိန်ပိနေခိဗန္တေကိုဒကရံပိနေခိဗန္တေမௌဒကရံပိနေခိဗန္တေပုပ္ပကရံပိနေခိဗန္တေလောဟိတကရံပိနေခိဗန္တေဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားအာဘောသမိန်နဲ့ပရိသတ်ရေမှန်ပါဗျာနောက်နံပါတ်2ကပါတယ်တော့နံပါတ်1ကမြေကြီးနံပါတ်2ကရေတဲ့အဲ့ဒီရေတွေကိုပရိသတ်ရေမြစ်ထရရေတွေပဲဖြစ်ဖြစ်တွင်းထဲရေတွေပဲဖြစ်ဖြစ်တခါတလေတချို့ရေတွေကိုအိမ်နာထဲမှာသုံးတယ်တချို့ရေတွေကြတော့လည်းပဲပိတ်တဲ့ရေချိုးတယ်တချို့ရေတွေတနခါလိမ့်တယ်ဟုတ်ရလားတွေးပြီးတော့လေတချို့ရေတွေကြတော့ဖျားတောက်တော်ရေကတ်တယ်တချို့ရေတွေကိုယ်တိုင်တောက်တယ်ငါ့ကိုအိမ်နာထဲထည့်ရမလားဆိုပြီးတော့ရေကပိတ်တဲ့စိတ်မကောင်းရှိရလားရှိပါဘူးဗျာအိမ်နာထဲကိုလာပြီးတော့ထဲတဲ့လူပေါ်မှာလည်းပဲပိတ်တဲ့ရေစိတ်ဆိုးရလားမဆိုးပါဘူးမကြေမနက်တာတွေရှိရလားမရှိဘူးဩတောက်တော်ရေသုံးတော်ရေလှုပ်လို့ဆိုပြီးတော့လည်းပဲဘဝင်မြင်းရလားမမြင်ပါဘူးဗျာရေလိုကျင့်ရမယ်တဲ့ပိဋကဘာလိုကျင့်ရမယ်ရေလိုကျင့်ရမယ်တဲ့နော်နံပါတ်1ကဘာလိုရေလိုနံပါတ်2ကရေလိုကောင်းတဲ့နေရာပို့လို့လည်းဘဝင်မမြင်ဘူးမကောင်းတဲ့နေရာတွေပို့ပြလို့လည်းပဲပရိသတ်ရေစိတ်ဆိုးတယ်အမျက်ထွက်တယ်ရှိရလားမရှိပါဘူးဒါကြောင့်မလို့ဆိုလိုက်ပါမြေကြီးဘက်မှာရေဘက်မှာသူငါတိခံပါမြေကြီးဘက်မှာရေဘက်မှာသူငါတိခံပါပရိသတ်ရေဘလို့တိခံနေရမယ်ခေကြီးအပိဒိတော်တော်ရိုင်းဆိုင်နေတဲ့ခေကြီးနော်ကိုကတိခံနိုင်တဲ့စိတ်တွေများမွေးလေအောင်မြင်တဲ့လူတယောက်ဖြစ်မယ်ပရိသတ်ဟုတ်ရလားကိုဘာလေးပြောမကောင်းတာပြောကောင်းတာပြောပရိသတ်ကိုအသာပွန်းပက်ပါသွားတာမှမဟုတ်နဲ့ပြောစမ်းလေတွေကစကားဆိုတာလေထဲမှာပျောက်သွားတာတချို့ကလေတွေကစကားကိုနှလုံးသားထဲမှာသိမ်းထားပြီးတော့ကိုမျက်နှိုးတဲ့ပစ္စည်းတစ်ခုကိုပြန်ပြီးတော့လှမ်းကြည့်နေတယ်လို့ပဲ तू ကငါ့ကိုပြောသွားတာ तू ကငါ့ကိုပြောသွားတာဒီကောင်မငါ့ကိုပြောသွားတာဒီကောင်မငါဒီလိုလှုပ်သွားတာနဲ့ပရိသတ်ဒါကိုပဲထက်ကပရိသတ်တန်ဖိုးရှိတဲ့ပစ္စည်းတစ်ခုထုတ်ကြည့်တယ်လို့မကောင်းတော့ဘူးပဲပြန်ထုတ်ကြည့်နေတတ်တဲ့အကျင့်ရှိတယ်မကြည့်နဲ့အမေတော်ကြီးတို့လေတွေကစကားလေထဲပဲထားလိုက်ပရိသတ်လေတွေကစကားဘယ်ထားမင်းလေထဲပဲထားမယ်ခမည်းတော်မှာအတိုက်ခံတာမဟုတ်ခုကြည့်ရှင်သာရိပုတ္တရာကြီးဆိုတာပညာအမြင်သာတဲ့ပုတ္တရာကြီးတကယ်ကိုဖခင်ရဲ့လက်ရတော်ရန်ကြီးဣတရက်ရတဲ့မထင်မြတ်ကြီးတောင်မှပဲသင်္ကန်းလေးနဲ့တိုက်တာကိုနှအုံကွဲအောင်ရိုက်သွားတယ်လို့စကားဆိုတာကားကြသေးတာပဲဟုတ်ရဲ့လားစကားဆိုတာပိဋကရေမကားဘူးလားကားသလားဒါကြောင့်မလို့မြေကြီးတို့လိုရေတို့လိုပိဋကရေသူခံတိခံဖို့မလိုဘူးလားလိုသလားနောက်နံပါတ်3ကတေဇောသမိန်ပိသေယတာပိဗန္နေတေဇောသမိန်ပိနေခိဗန္နေသူစိန်ပိနေခိဗန္နေအသူစိန်ပိနေခိဗန္နေဂုဒကရံပိနေခိဗန္နေမௌဒကရံပိနေခိဗန္နေပုပ္ပကရံပိနေခိဗန္နေလောဟိတကရံပိနေခိဗန္နေခေလကရံပိနေခိဗန္နေပရိသတ်မီနံပါတ်3ကပါတယ်တော့မီဆိုတဲ့သဘောတရားတွေကပရိသတ်ကောင်းတဲ့နေရာကောင်းတဲ့အရာဝတ္ထုတွေလည်းမလောင်ကျွမ်းဘူးလားလောင်ကျွမ်းသလားလောင်ကျွမ်းတယ်နော်ဒီနေရာတွေကတော့ကျင်ကြီးတွေရှိတဲ့နေရာကျင်ငယ်တွေရှိတဲ့နေရာမလို့ကျင်ကြီးကျင်ငယ်ဆိုရင်တော့မီးမလောင်ဘူးလို့ရှိရလားမရှိပါဘူးမကောင်းတာတွေကိုလည်းပဲပရိသတ်ရေဟောဒီမီးရဘာဖြစ်ပေးတယ်
လောင်ကျွမ်းပေးသေးတယ်ကောင်းတဲ့အရာတွေလည်းလောင်ကျွမ်းပေးတယ်ကောင်းတဲ့အရာလောင်ကျွမ်းလို့ဆိုပြီးတော့မိရဘဝင်မမြင့်မှာမကောင်းတဲ့အရာတွေကိုလောင်ကျွမ်းဖို့ငါမိတဲ့ကိုထက်ရမလားဆိုပြီးတော့ထဲ့တဲ့သူလည်းမကျေနပ်တာတွေစိတ်ဆိုးတာတွေအမျက်ထွက်တာတွေခွန်းတုံပြန်တာတွေကြလက်စားခြေတာတွေမိမှာရှိရလားရှိပါဘူးမကောင်းတာတွေဆိုလဲလောင်းပြစ်မှာပဲကောင်းတာတွေဆိုလဲလောင်းပြစ်မှာပဲမီးလိုပရိသတ်ရေဘာစကားတွေပဲပြောကောင်းတာပြောလို့လဲဘဝင်နေမြင့်မသွားနဲ့မကောင်းတဲ့မီးစကားတွေကိုလာပြီးတော့ရှို့လို့လဲကိုဘယ်နဲ့မှမရှိဘူးလေတဲ့ရစကားလေတဲ့ပဲလွန့်ပြလိုက်မေတော်ကြီးတို့ဟုတ်ရလားမေတော်ကြီးတို့ကရန်ကုန်မှာနေရတာမြို့ကြီးပြာကြီးနေရတာပိုးပြီးတော့သတင်းစုံကြားရမယ်ဒါကြောင့်မလို့လေတဲ့ရစကားလေထဲမှာပဲထားဘသူတွေပါပြောသူတို့ပြောတာသူတို့အလုပ်ကိုကနေပြီးတော့ကိုနားတွေကထုတ်ပြတာကိုအလုပ်ဒီဘက်နားတွေကဝင်ဟိုဘက်နားတွေကထုတ်ပလိုက်ဟုတ်ရလားကဲနံပါတ်3ကပရိသတ်ရေဘာလို့ကျင့်ရမလဲနံပါတ်3ကဝါယောသမိန်ပိနိခိဗန္တိဗန္တိဘုံတော်ကြည်တော်မူသောမြတ်စွာဘုရားဝါယောသမိန်ပိလေးလို့လည်းပဲပရိသတ်ရေအဲ့ဒီလေးလေးဆိုတဲ့သဘောတရားကသူစိန်ပိနိခိဗန္တိအတုစိန်ပိနိခိဗန္တိကောင်းတဲ့နေရာလည်းပဲပရိသတ်ရေလေးတွေမတိုက်ဘူးလားတိုက်လားမကောင်းတဲ့ကျင်ငယ်ရှိတဲ့နေရာဆိုပြီးတော့ယွန်းနေငါမတိုက်ဘူးလို့နောက်ဆုတ်သွားလားလေဒီပရိသတ်ရေကောင်းမကောင်းကိုခွဲခြားပြီးတော့ဆက်ဆံရဲ့လားဒုမမကပရိသတ်ပေါင်းသူတော်ကောင်းတို့လည်းပဲကောင်းတာပဲပြောမကောင်းတာပဲပြောတိခံနဲ့ကောင်းတာပြောမကောင်းတာပြောဘာလုပ်ရမလဲတိခံရမယ်နော်ပရိသတ်မြေကြီးပမာရေပမာတိခံရမယ်မီးတို့လေတို့လို့လည်းပဲပရိသတ်ရေဘာလုပ်ရမလဲနောက်နံပါတ်5ကပရိသတ်ရေရဇောဟရဏံသေရဘိဗနေရဇောဟရဏံလက်တော့ဘဝတဲ့လက်နီးစုပ်ပရိသတ်ဘာဦးကျော်လက်နီးစုပ်တဲ့နံပါတ်5နော်သေရဘိဗနေဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားသေရဘိဘုရားတပည့်တော်ဥပမာအားဖြင့်လျှောက်ပါရစေအောင်ဘုရားရဇောဟရဏံလက်တော့ဘဝဆိုတဲ့သဘောတရားသည်သူစိန်ပြီးနှိတ်ခိဗန်နေကောင်းတဲ့ပုဂ္ဂိုလ်တွေလာပြီးတော့တုတ်လို့လည်းပဲတုတ်ပါလက်တော့ဘဝလေချမ်းသာတဲ့တထေးကြီးတွေတုတ်လည်းပဲတုတ်ချမ်းသာတဲ့တထေးရေတုံးလဲပဲပရိသတ်ရေလက်တော့ဘွားကအတုံးမခံမှုလို့ရှိရလားမရှိပါဘူးဗျာအတုစိန်ပြီးမစင်မကျဆင်းရဲမွဲတေပြီးတော့နေတဲ့ပုဂ္ဂိုလ်တွေပရိသတ်ရေလက်တော့ဘွားကိုလာတုံးမယ်ဆိုလို့ဟောဒီလက်တော့ဘွားကပရိသတ်ရေစိတ်ဆိုးရလားဆိုးပါဘူးလက်တော့ဘွားလေးလို့ပရိသတ်ရေကိုယ့်ဘွားကိုမန်းဆွဲချိုးတာဂျိုရှိတဲ့တတ္တဝါဂျိုကြောင့်သေးရတယ်အဆွဲရှိတဲ့မွေတွေပရိသတ်ရေဘသူကြောင့်သေးရတယ်အဆွဲကြောင့်ပဲအသက်ခံရတာနော်ပရိသတ်ဂျိုတများသွေးနေတဲ့တတ္တဝါတွေဂျိုကြောင့်ပဲသေးနေရလူတွေကဘာမှမဟုတ်တာလေးနဲ့ကိုဘဝင်နေမြင့်နေကြတာပဲတဲ့ကြောင်လေးရလဲဘာမှမဟုတ်တဲ့ကြွက်ကလေးတွေလိုက်ပြီးအဲ့ဒီကြွက်ကလေးစားရတာကိုပဲနဲ့ကိုအဟုတ်လို့ထင်းနေကြကြောင်ကလည်းလေကြောင်ကလေးတွေကလည်းပဲပရိသတ်ရဲ့ကြွက်ကလေးတကောင်ကိုစားနေရတဲ့ဘဝကိုသူ့ကိုယ်သူပဲအဟုတ်လို့မထင်ဘူးလားခွေးတွေကလည်းပရိသတ်ရဲ့မကောင်းတဲ့အညစ်အကြေးတွေမစားဘူးလားအဲ့ဒီမကောင်းတဲ့အညစ်အကြေးတွေစားပြီးတော့ပဲဟိုခွေးလာသွားဖြဲပြဒီခွေးလာသွားဖြဲပြသူ့ကိုယ်သူမာနကြီးတဖြည်းဖြည်းနဲ့လုံနေကြတာမစင်စားနေရတဲ့ခွေးကသူ့ကိုယ်သူပင်နဲ့ငါဘဝတော်လာပြီးလုံနေကြတာပါပရိသတ်အညစ်အကြေးစားတဲ့ခွေးကလည်းအညစ်အကြေးစားတဲ့ဘဝမှာငါကောင်ကတော်လာပြီးလုံနေတယ်ကြောင်တွေကလည်းကြွက်ကလေးခုတ်စားတဲ့ဘဝကိုတော်လာပြီးလုံနေကြတာနွားတွေကလည်းမြက်စားနေရတာကိုကိုတော်လာပြီးလုံပြီးတော့ဂျိုသွေးနေကြတာပရိသတ်ဟုတ်ရဲ့လားနွားတွေကလည်းပဲပရိသတ်ရေမျက်စုံမျက်ချောက်ကလေးစားနေရတဲ့ဘဝကိုသူ့ကိုယ်သူဟုတ်လာပြီဆိုပြီးတော့တခြားနွားကိုခွေ့ကျင်တဲ့စိတ်တွေနဲ့ဂျိုသွေးပြီးတော့မနေကြဘူးလားနေကြလားလင်းဓာတ်တွေပရိသတ်ရေလက်ဓာတ်တွေဟုတ်ရဲ့လားအဲ့ဒီလင်းဓာတ်တွေကပရိသတ်ရေတခြားစားတာလားအပုပ်စားတာလားအပုပ်စားနေရတဲ့ဘဝကိုပင်နေပရိသတ်ရေလက်ဓာတ်တွေကလည်းကိုဟုတ်လာပြီဆိုဘဝင်နေမြင့်နေကြတယ်ဒါဆိုရင်ဘုံတို့ပရိသတ်တို့ရဲ့ဗဇက်ကလည်းကြက်မသားဝက်မသားစိတ်မသားနွားမသားတို့ရဲ့ပြစ်ချရာတင်းငိုင်းကုန်းကြီးနဲ့တူတဲ့ဘဝကြီးကိုပင်လင်ငါမလို့လုံနိုင်တာဆိုတဲ့မာနတွေတကားလာသိမ့်ဘာလို့ထားတော့မှာတော့မတိကြလို့လူတွေကပရိသတ်ကြီးမတိပြောမတိလို့လုံနေကြတာတကယ်တော့ကြတော့ဘာမှမဟုတ်တာလက်တော့ဘဝကြီးလက်တော့ဘဝကောင်းတဲ့သူတွေလားတော့လဲလက်ခံတယ်မကောင်းတဲ့သူတွေလားတော့လဲလက်ခံတယ်ကောင်းတဲ့သူတွေလားတော့လို့လဲဘဝင်မြင့်မသွားဘူးမကောင်းတဲ့သူတွေငါ့ကိုလားတော့မလားဆိုပြီးလက်တော့ဘဝဆဲတာမကျေနပ်တာဆက်ဆုပ်တာယွန်းရှာတာရှိရလားမရှိပါဘူးဗျာဧဝံဘိတို့တို့ပါပဲရဇောဟရဏသမေနာဘုရားတပည့်တော်ရဲ့စိတ်သည်လက်တော့ဘဝလို့စိတ်မျိုးထားပါတယ်ဘုရားတဲ့ရှင်သာရိပုတ္တရာကြီးရဲ့စိတ်ကပရိသတ်ရဲ့ဘယ်လိုစိတ်မျိုးထားတယ်ပရိသူတစ်ဖက်သားကိုအဝေရေနာယံလဲပဲမရှာလိုပါဘူးဘုရားအပြာပြဇာတစ်ဖက်သားဖရာတပည့်တော်ကြောင့်စိုးရင်ကြောင်းကြပြပါရဖြစ်အောင်လဲဖရာတပည့်တော်ဘေတို့မှာတစ်ဖက်သားဖရာတပည့်တော်ကြောင့်စိတ်ဆင်းရဲတော်အောင်ကိုယ်ဆင်းရဲတော်အောင်လှုပ်ချင်စိတ်မရှိပါဘူးဖရာ
သူတစ်ဖက်သားကိုစိတ်ဆင်းရဲကိုယ်ဆင်းရဲအောင်လုပ်တယ်ဆိုတာခန္ဓာအကြောင်းကောင်းကောင်းမသိတဲ့သူတွေသားတယ်လုပ်တာပါတယ်တခါကြီးတခါတင်နိုင်ရင်ခန္ဓာအကြောင်းကောင်းကောင်းမသိတဲ့ပုဂ္ဂိုလ်သားလည်းသူတစ်ဖက်သားကိုနှောက်ယှက်တယ်သူတစ်ဖက်သားကိုစိတ်ဆင်းရဲအောင်လုပ်တယ်သူတစ်ဖက်သားကိုအပြစ်တင်တယ်ဝေဖန်တယ်ကဲ့ရဲ့တယ်ရှုံချတယ်အမွန်းတင်စရာရှိတင်းပစ်လိုက်တယ်ကဲ့ရဲ့စရာရှိဟိုးဝစီကြအောင်ကဲ့ရဲ့ပြစ်မြောက်စရာရှိလဲနတ်ပြည်ရောက်အောင်မြောက်ပြစ်တတ်တယ်ဟုတ်ရဲ့လားဘသူအကြောင်းမသိလို့ခန္ဓာအကြောင်းကောင်းကောင်းမသိလို့ခန္ဓာအကြောင်းကောင်းကောင်းသိရင်ပြိတ္တိအချိန်တိုင်းကျင်လိုက်ထုံလိုက်ညောင်းလိုက်ညာလိုက်ကြိုက်လိုက်ခဲလိုက်တောင်းလိုက်တင်းလိုက်ဘာမှမဟုတ်တာဟုတ်ရဲ့လားညောင်းတာညာတာကြိုက်တာခဲတာနဲ့ပြိတ္တိတကူလုံးရှားကြည့်ငါသူတစ်ပါးယောက်ျားမိန်းမဆိုတာရှိရဲ့လားမရှိဘူးပြိတ္တိတကူလုံးရှားကြည့်ဟုတ်ရဲ့လားကဲဟောဒီမှာဘုံဘုံပြောမယ်ဥလာပါဆိုတာပြိတ္တိသပင်ကဥလာပါလားမဟုတ်ပါဘူးနှစ်ဖူးလေးကဥလာပါလားရင်ဘက်ကဥလာပါလားလက်ကဥလာပါလားဥလာပါဆိုတာပြိတ္တိအပြောတာရှိတာသဘောကြတော့မရှိပါဘူးဒါကြောင့်မလို့တကိုယ်လုံးမှာငါ့ကိုရှာသောဘယ်မှာကြည်ငါမရှိပဲငါရှိလွဲ၍အလွဲအတ္တခရလေကွယ်အိုမောင်းမဲတို့ဘယ်မတွေ့လားဘယ်ကငါလဲဘယ်မှာမှငါသူတစ်ပါးယောက်ျားမိန်းမပုဂ္ဂိုလ်တော်ဆိုတာမရှိပါဘူးတဲ့ပြိတ္တိသဘောပေါက်တယ်နော်အဲ့တော့ဘသူကြောင့်ငါတို့ယောက်ျားတို့မိန်းမတို့ပုဂ္ဂိုလ်တို့တတ္တဝါတို့ထင်းနေတာတော့ဆိုတော့ပြိတ္တိလှဲ့တင်ညာကလှဲ့စားပြက်တာဘုံဘုံမနေရပြီပြောပြီးဝေဒနာကချဲ့တယ်တင်ညာကလှဲ့ဟုတ်ရဲ့လားဒုက္ခကိုဒုက္ခလို့ထင်တယ်အနိစ္စကိုနိစ္စမြဲတယ်လို့ထင်တယ်ဒုက္ခကိုဒုက္ခလို့ထင်တယ်အနတ္တကိုအတ္တလို့ထင်တယ်အတုပကိုတုပလို့ပြိတ္တိဘယ်သူကလှဲ့စားတာတင်ညာကလှဲ့စားတာဟုတ်ရဲ့လားဟောဒီမျက်လုံးတွေနားတွေနှာခေါင်းတွေကိုပြိတ္တိလှဲ့စားပြီးတော့မသွားဘူးလားသွားသလားလှည့်စားပြီးတော့သွားတယ်နော်ပရိသေရဲ့ဒါကြောင့်မလို့အဘိဓမ္မာတဘာဝရေကစမ်းကြဲပြီးလက္ခဏာအလုံးမတတ်မှစမ်းကြဲတယ်အဘိဓမ္မာတဘာဝရေကစမ်းကြဲပြီးလက္ခဏာမြင်လိုက်လို့ကြိုင်မိပါတယ်မြင်တာကိုမကြိုင်မိပြန်ပြီးတော့နားထောင်နော်အဘိဓမ္မာတဘာဝရေကစမ်းကြဲပြီးလက္ခဏာမြင်လိုက်လို့ကြိုင်မိပါတယ်မြင်တာကိုမကြိုင်မိငါသူတစ်ပါးယောက်ျားမိန်းမကိုကြိုင်မိတယ်လို့ညံနုသူလူတတိုက်ကိုလှဲ့စားကဖန်တတ်တဲ့စမ်းတဲ့မျက်စိဟောလှဲ့စားပြတာတင်ညာကအဘိဓမ္မာတဘာဝလေးကဒီလိုမြင်လိုက်လို့ကြိုင်မိပါတယ်မြင်တာကိုမကြိုင်မိတခါကိုလက်သိန်းကဖုံဖုံနဲ့ဒီမှာယဉ်နီးသွားပြီဖုံဖုံကနောက်တခါရန်ကုန်မှာအကြောင်းတစ်မျိုးမျိုးကြောင့်တရားပွဲကြွလာတခါကိုလက်သိန်းနဲ့လမ်းမှာဆုံးတယ်ဟာဖုံဖုံမဟောဆိုပြီးတော့ဖုံဥလာဘဟောဆိုပြီးတော့ကျုပ်ကိုပရိတ်တဲ့ဥလာဘဘောဆိုပြီးတော့ဘုန်းကြီးလက်ကိုလာဆွဲတယ်အရှင်ဘုရားတပည့်တော်စွန့်ကတ်ခြင်းနဲ့ဗျာအချိန်လေးရှိတော့တပည့်တော်17နိုင်လောက်လဲထိုးနေအရှင်ဘုရားတွေးတော့ကပ်ပြရစေဆိုဥလာဘဆိုပြီး तू ကဆွဲလိုက်တာပြောတော့ဥလာဘ तू ကင်တော့လက်ပါဗျာဩဥလာဘလားလက်လားလက်ပါပြောလိုက်တာကဥလာဘနဲ့တွေ့ခဲ့တယ်တဲ့ငါဥလာဘကိုတောင်းတေချာငါတေချာနှုတ်ဆက်ခဲ့တယ်တဲ့ပြောတော့ဥလာဘတဲ့ကင်တော့လဲဟုတ်ရဲ့လားအဘိဓမ္မာတဘာဝရေကစမ်းကြဲပြီးလက္ခဏာမြင်လိုက်လို့ကြိုင်မိပါတယ်မြင်တာကိုမကြိုင်မိကြိုင်လိုက်တာဥလာဘကြိုင်တော့လဲပြောတော့ဥလာဘကြိုင်မိတာကလဲဟုတ်ရဲ့လားအဲ့ဒီလက်တောင်မှပဲပရိသေမနေ့ကပြောသလိုပဲပရိသေလက်ဆိုတာလက်မကိုလက်ခေါ်တာလားမဟုတ်ပါဘူးလက်ညိုးကိုလက်ခေါ်တာလားလက်ကလေးကိုလက်ခေါ်တာလားလက်တကြွယ်ကိုလက်ခေါ်တာလားလက်တန်းကိုလက်ခေါ်တာလားလက်တောင်မရှိပါဘူးဥလာဘလက်ကိုကင်လိုက်ရတယ်တဲ့ဥလာဘလက်မှမဟုတ်တာဟုတ်ရဲ့လားဒါကြောင့်မလို့မြင်လိုက်လို့ကင်မိပါနဲ့မြင်တာကိုမကင်မိငါသူတစ်ပါးယောက်ျားမိန်းမကိုကင်မိတယ်လို့ညံနုသူလူတတိုက်ကိုလှဲ့စားကဖမ်းတတ်တဲ့စမ်းတဲ့မျက်စိကတင်ညာလှဲ့ပြလိုက်တာဟုတ်ရဲ့လားဘာကျော်ဟန်ဟုတ်ရဲ့လားဘသူကြောင့်ပရိသတ်ရေဘုန်းကြီးတို့မှားသွားတုံးဆိုတော့တင်ညာကြောင့်မှားသွားတယ်သဘောပေါက်ပြီနော်ဒါကြောင့်မလို့ဘာမှမဟုတ်တဲ့ဘဝကြက်မသားဝက်မသားနွားမသားကြက်တင်ញိုင်ကုန်းနွားတင်ញိုင်ကုန်းဝက်တင်ញိုင်ကုန်းဘဝအပုတ်ကောင်တွေထဲတဲ့ဘဝမှာပြောနေတဲ့လူသားတွေပါသဘောပေါက်တယ်နော်ကဲဒါဆိုလို့ရှိရင်ဆိုလိုက်ပါမြေကြီးပမာရေပမာသူငါတိခံမာမီလေပမာလက်တော့ဘဝသူငါတိခံမာမြေကြီးပမာရေပမာသူငါတိခံမာမီလေပမာလက်တော့ဘဝသူငါတိခံမာ
Payday Benamushi Daviro. Now number chow. Theatabi Bani Bono Gido Mudom Yazavia, Theatabi Payadavido, Ubama Avian Joba, Omapaya, Sandala Kumara Goa, the Ronza, Myoda di Lagon, Sandala Kumara Giwa, the Ronza, Myodami di Lagon, Carlobi Hate, Quaco Swakain, Payade, the Ronza de Baukain, Carlobi Hate, Quaco Kainleye. Nandagawa, the gay so generated a widigo would be all. Kame, you are do, but wait than no wanga di shido, Nisa Gulena, Seiko, Nain Chayo, but wait than di Wemabe Kong E. The round that win, Momo when I see. Naguas of your mana in a when I see la. Go down, Yaguate, go down, Nea, go down, you are go down, Nea, Yaudan, Bay, Nisa, say day, you are, Seiko, Nain Chabiro, Mamma, Nain Chabiro, the round that you win. Mamma, Nain Chabiro, Bay, but do they win? Mamma, Nain Chabiro, the round that you win. Ewa mewa, Eduba, Bepea, Bane Bono, Giro, Mudom Yazavia, Maypea, the video is Satan, Seiko Leve, Sandala, Kumaraka, the Mena, the Rounza, Lo, Samuel Tabare, Pea, the video, say, Amir Nature Tabare. Away the Peda will ever Yamujana, say Meshiva Wupea, Abia, the Peda, Pea, the video, so yin, Jonja, Javara, Pitchin, say Pea, the video, Mashiva Wupea, yes, what you show me. Eddie Los got a constant time pay the Mijia, Nalini looked. The video, but Mijilo di Camarapia, but do Babio Conari Lolo, Maconari Lolo, the video Canaguyo, Mijilo, the Botarapia. Eddie, the Chino Bay, Eddie Lo, Shenari Bodra, Dilo Bio, the Ducanago, Mijilo, Yero, Macona Lolo, Gona Lolo, Lacanes of your Bay, Majum Loso, Bonaito, no, Shenari Bodra is some kind job or a dog, no one of your days or no go together. No job to be a Shenari Boda, now go lay now, but do two wrong logo, Lemaju, go Lango, go Diana go settle. Now look at same you, and Bama Danyamada, save you obey the Trebida. No say what I do don't obey day. Lay down Majiu there. Lay down Majiu there. They can say Macomula Gona. The Gago Imaguma, Magina, the do a Camano Joe, days or tea, 2 years, let Majibani Mala, they are Swamala. Shenari Boda, say they come and all. Tajamalo Bay. Sagata Comjorain, Nayene Malabula Lodala. A good jar no, never choma jar obey the Shenari Bodra to go to Bayday, the Ronzalo, say new Tavare, Paya to be do say a mere nature Tavare, Paya to be dojo, the Pedama Jani Mepsis, Maupea, Paya to be dojo, the Pedao, 16 years age, and say Meshiva Upea, do Donzalo, Mamanari, Chatavare, Payalo, Bayday, young Yanzo Chanda, the Tida, Josi Inga, Laba Dende, Tadanabon Yodole, Pinyama, a Jizo Matimia, the Vito Guroye, Shempiao, Beloma Yamamu, go say go, the Ronzalo, Tavare, Lupioro, Bayday, Mijia Beni Nomalo. Eddie Chema Bayday, Janagoro, Budu, and Yang Dori Bayday, Shenari Bodrai, oh, the loud on my way, the Ronzan and 9 Biro, go, Nature Biro, Joy Legends of Yari Baboja. Yanda Yaja, then we got Yada, oh, da do, Yanda Yaja, Gili da Gonadi, Yay Majaro, Hoyala. Buddhas and Yajarom Yari, Jojade, oh, Shenari Bodramatim Dilo, Nimia de Bogoya, do go to the Ronzan and 9 Biro, Biores or Biro Bayade, the show moved on Mojade. Banamushi Dwabi. Now, Bani, Bono Gido Mudom Yazobia, the Adabi Payado, Biobayazi, own Paya, Kukum Joma, Payday, Venacom Joma. Bani Bono Gido Mudom Yazobia, the Adabi Payado, Shouta Payade, own Paya. Say now with the Lord Jojo needed no other gone. Dora do Jinji also so Mandabare so that Jojo needed no the Parado Godo, the Chado Noago, but ye Nasechen say, Mamana Tajan say, Jo Duijin say, Quijin say, but ye Shiva Mala. Do go down by Jo Nilo. Jojo needed Noaga, the Chado Noarigo, Yamamu, the Lobe, Paya the video, Jojo and Noalo, the boat Havare Paya, the Goya, Homono Dilo, Tudogoni, Sata, do you amano? Tudogoni, Sata, Shenari Bodra, G and Jojo and Noalo, Gender, Duo, Badua, Quick, Dua, Piama, Quiu. Go, Mia Sound to level, do up Yambido, Mia Sound to Genes, Meshiu, go, let Dobido, Quibo, Tones and Machidelo, go la Quilla, Gong Yambido, Shaun Doha de Bayada.
Guna don't want me Bonagia, now Joe to the Nabatu to the don't know. Let down my Jew. Let me Giro Janet Boko, Domatim to the Domatim Yaji so Janet, Bodabadaria, Libido, Eddie Bona, Jamen, Neman Loda Kajaro, Eddie de Caragamario down. Ne no to the Langao to the la. I should be out to the video room, a canine low bob here. I should be out to the video room, a canine low bob. Nga down canine did it, at the no abalo, a canine ale. Baba Johan, eh? Nga down canine did at the noa. Balo Macanayada le, Payade. Durogon is saying they say that the Payade Chimon they are going to the Amagomula Gondola. But you are Lumo Daibirano. Name a cannon, ne Alucani Lord of what Gombo, Nipan, Gomu, Lipanate to Lo Silly me, Belu Bejana, Nini de Dudon Payade, the Chua, Yan Daibira. Nini and Omabe Babsede. Yandai be Jinja say that they Payade learned to have on Lobo Malula Lodala. Payade Venetia Bibi. Now Nabashaka. Panibaga one bono, Chazombaga Gon and Jazon Domudom Yaswapaya, the Yatabi Payadido, Shoutapia, the own Paya. Dereha Lumadama, Nayo Bido Nido, you are Pio Pie Nido, Lunga Lady Bo. Oyala. Along Madama Chomo Laba Bido Nede, Lunga Lady, Jemo Chobidos, Pajay, Mandaga Zadigo, Tanaka Lame, Bamba, Tanzari, Sentame, Erilo Jejo Nanda de Lamido, Tanaka Bamban Sentare. 81 မျိုးသမီးဒီ၎င်းပိုရဲသောဝါအမျိုးသားဒီ၎င်းဂန္ဓေလေဘဲမှာသူနခကုပေနခွေးသေးကောင်းပုံများလာပြီးတော့ဆွဲမယ်ဆိုရင်ဟောရေချိုးနတာလိမ့်ထားတဲ့ပရိသတ်ရဲ့အမျိုးသားလေးတွေအမျိုးသမီးလေးတွေတတ်တတ်ရရလိမ့်ထားပြီးတော့အပြိုလက်မယ်လူပြိုလက်မယ်လို့ထွက်လဲထွက်ကောတဘာသောပုဂ္ဂိုလ်ကခွေးသေးကောင်ပုံနဲ့လေဘင်းကိုလာဆွဲမယ်မွေးသေးကောင်ပုတ်ကြီးလေဘင်းလာချိတ်မယ်ကြက်သေးကောင်ပုတ်ကြီးဂုတ်ပေါ်ကိုလာတင်မယ်ဆိုရင်ပရိသတ်ကြီးကြိုက်ပါမလားအဲ့ဒီခွေးသေးကောင်ပုတ်တွေကြက်သေးကောင်ပုတ်တွေပရိသတ်ရဲ့မွေးသေးကောင်ပုတ်တွေကိုမယွန်မာလားယွန်မာလားအေဝံတထထိုတူပါပဲဖယားဣမိနာပုတိကာယေနာဟောဒီဖယားတပိတော်ခန္ဓာကိုအပုတ်ကောင်ကြီးရလာတာကိုပင်လင်ဇီကိစာမီဆက်ဆုပ်ပါတယ်ဖယားအရှင်ဖယားသူတစ်ဖက်သားယွန်ဖို့နေနေသားသားသူတစ်ဖက်သားတပိတော်စော်ကားတာကိုပြန်ပြီးတော့ရန်တုံ့ဖို့နေနေသားသားတပိတော်ဒီခန္ဓာကိုကြီးရလာတာကိုယွန်လွန်းလို့ဆက်ဆုပ်လွန်းလို့ရှက်လွန်းလို့ပါဖယားတဲ့ဒီခန္ဓာကိုကြီးရလာတာကိုပရိသတ်ရဲ့ဘာဖြစ်တဲ့ရှက်တာပေါ်ပရိသတ်ခန္ဓာရတာတခြားကြောင့်ရတာလားတဏှာကြောင့်ရတာလားတဏှာပစ္စယဥပါဒနာပစ္စယကမ္မဘဝပစ္စယဇာတိဟုတ်ရဲ့လားတဏှာဆိုတာတွေ့တာတွေကိလေသာတွေကိုမနေနိုင်အောင်တောင်းညမ်းလို့မလို့ခန္ဓာကြီးရလာတာတို့တာ तू ကရဟန္တာဖြစ်တော့ကြတယ်ရှက်သွားပြီဗောတကလာသိရင်ဘုံဘုံတို့ပုရုဇဉ်တွေရတာ तू လည်းပုရုဇဉ်ကိုလည်းပုရုဇဉ်ဆိုတော့ဓမ္မယောဂီတို့ဘုံဘုံတို့ကတယောက်နဲ့တယောက်မရှက်ကြတာ तू ကရဟန္တာကြီးဆိုတော့အော်ငါဒီခန္ဓာကိုကြီးရလာတဏှာတွေကြောင့်ဥပဒ္ဒံတွေကြောင့်မကောင်းတာတွေလုပ်ခဲ့လို့ခန္ဓာရကြောင့်တဏှာဥပဒ္ဒံတွေယွန်းစရာကောင်းလောက်တဲ့သမှုတရားတွေလုပ်ခဲ့လို့ခင်တွယ်ခဲ့လို့ခန္ဓာကြီးရလာတာကိုပင်လေတပြည့်တော့ तू တစ်ဖက်သားယံလုပ်ဖို့နေနေတာဒီခန္ဓာရတာကိုယွန်းလာပါပြီဆက်ဆုပ်လာပါပြီအလွန်မတန်မှဒီခန္ဓာကိုယ်ကြီးကိုပယ်ခြင်းလာပါပြီတဲ့ပရိသတ်ရဲ့ဟုတ်ရလားအဲ့တော့ဓမ္မယောဂီများဆိုကြည့်ပါသမုဒိနဲ့ခင်မင်းတွေငကံမျက်စိလဲသမုဒိနဲ့ခင်မင်းတွေငကံမျက်စိလဲ哦，ယောက်ျားမိန်းမပုဂ္ဂိုလ်တရဝါလို့သမုတ်ထားတဲ့နှစ်ကွက်ကြီးဟုတ်ရလားအဲ့ဒါကိုခင်နာကဘသူတဏကန်းနာကဘသူမျက်စိလဲအောင်လှုပ်တာကကန်းတဲ့သင်္ခါရနဲ့ကံမဘဝကံနေပေါ့ဟုတ်ရလားဒါကြောင့်မလို့ဆိုလိုက်ပါသမုဒိနဲ့ခင်မင်းတွေငကန်းမျက်စိလဲမျက်စိလဲဘယ်မစိုးဒုက္ခငတုံးလုံးငတုံးလုံးနင်ခင်ရှာမဲဆွေးနဲ့ပေါင်းရှာပေါင်းရှာတဲ့နင်တို့သာမိစားတွေပါလားဟောဒုက္ခကိုခင်ဟုတ်ရလားငတုံးလုံးနင်ခင်ရှာခင်တယ်ဆိုတာတဏှာမဲဆွေးဆိုတာဥပဒ္ဒံငတုံးလုံးနင်ခင်ရှာမဲဆွေးနဲ့ပေါင်းရှာတဲ့နင်တို့သားပြုတ်လို့တော့မိစာတွေပါလားဇာတိဆိုတာမိလေဇာတိမိစရာမိဗျာတိမိမရဏမိတောကပရိဒေဝဒုက္ခဒေါမနတဥပယာတဆိုပြီးတော့ပရိသေမိဘဏ္ဍပါ
10 ရှိပါသေးတယ်17တန်းချရတာပဲလောဘမီးရဲ့ဒေါသမီးရဲ့မောဟမီးရဲ့ပေါင်းလိုက်တော့17ပါးဟုတ်ရလားအကြောင်းမီးက3ပါးအကျိုးမီးက10ပါးအကြောင်းမီးက3ပါးအကျိုးမီးက10ပါးအဲ့ဒီမီးတွေမလောင်ဘူးလားလောင်သလားလောင်ပါရဲ့မီးကိုမီးလို့သိရင်ဗရိတ်တဲ့ရေနဲ့ညှိမ့်ဖို့မလိုဘူးလားလိုသလားဘာရေနဲ့ငိမ့်မယ်ဖြစ်ပြက်ရေနဲ့ငိမ့်မယ်ဟုတ်ရလားကဲဆိုလိုက်မိစာတွေတွေ့မြင်နေမိစာတွေတွေ့မြင်နေရေနဲ့လောင်းလိုက်ဟေရေနဲ့လောင်းဆိုတာဝေဒနာပစ္စယတဏမကုနဲ့အဆက်ဖြတ်ဝေဒနာပစ္စယပညာလုတ်နိရောဓဖြစ်အောင်လုတ်ပြောတာဟုတ်ရလားမိစာတွေတွေ့မြင်နေမိစာတွေတွေ့မြင်နေမီးတွေရောတွေ့လားဇာတိဇရာမရဏမအိုခြင်းမနဲ့အိုမနာခြင်းမနဲ့နာမသိခြင်းမနဲ့သိရတဲ့မရဏမီးတွေလောင်အောင်မှာအဲ့ဒါကိုတွေ့မြင်နေရင်သိနေရင်ပရိသတ်ရဲ့မီးကိုရင်နဲ့လောင်ဝေဒနာချုပ်အောင်လို့ဒီလိုပြောတာနော်ပရိသတ်ရဲ့ဆိုလိုက်ပါမီးစာတွေတွေ့မြင်နေမီးစာတွေတွေ့မြင်နေရင်နဲ့လောင်လိုက်ဟေရင်နဲ့လောင်လက်ပရမတ်အမြတ်နိဗ္ဗာန်တပရိစ္ဆေသမုပ္ပါထွက်လန်းဆိုတာနိဗ္ဗာန်ဟုတ်ရလားနိဗ္ဗာန်ကိုဘယ်မမြင်ဒီထွက်တဲ့လမ်းလေးကိုမမြင်ဘူးဖြစ်နေတာဟုတ်ရလားနိဗ္ဗာန်ကိုဘယ်မမြင်သမုဒိနယ်ကိုခင်သမုဒိနယ်ခင်မင်းတွေငကံမျက်စိလဲမျက်စိလဲဘယ်မဆုံးဒုက္ခငတုံးလို့ဝိညာဏယုတ်တလယနာဖတ်တာဝေဒနာအကုန်လုံးကဒုက္ခတွေပဲဟုတ်ရလားမျက်စိရှိလို့မျက်စိဒုက္ခနားရှိလို့နားအတွက်ပြင်းပေးရတယ်နှာခေါင်းရှိလို့နှာခေါင်းအတွက်ရှာရှိရင်ရှာရှိသမျှအကုန်ဒုက္ခရှိသမျှအကုန်ပြုပြင်ပေးနေတာနောက်ပိတ်ဆုံးလက်သက်လေးရှိရင်တော့မှလက်သက်လေးစိုးပြီးတော့ထမင်းမစားသပင်လေးရှိသပင်ပြရတယ်မျက်ခုံးလေးရှိမျက်ခုံးလေးပြင်ပြမျက်ခုံးထူလို့ဆိုနှုတ်ရမျက်တောင်မွေးဆိုလောက်ရတာပေးတယ်မျက်တောင်မွေးလေးတောင်မှပဲဒုက္ခမပေးဘူးလားပေးသလားပေးတယ်နော်ပေးတယ်ဘုံဘုံတို့အညာမှာပေးတယ်ဒကမတယောက်မျက်လုံးကြီးအဲ့ဒါစေယုံသွားပြီးတော့ပြတာဘုံဘုံရန်ဆွမ်းမှာဘာဖြစ်တာတော့ဆိုတော့မျက်လုံးကိုပေးတယ်တခါတည်းပဲခါကျင်ဆိုးတာဆိုလာပဲရှိအဲ့မှာဟမ်ဘာဆိုးတာလဲအေးခင်ဗျားတို့ခါဆိုးတယ်ပေါ့ဗျာအဲ့ဒါဆိုးတာဇရွေးလေးဆွတ်ပြီးတော့ဆိုးတာဇရွေးလေးစွတ်တော့ချောပြီးတော့မျက်လုံးနဲ့ထိုးပြလို့အဲ့ဒီလောက်အောင်လှကျင်တယ်ပြည်တဲ့တချို့ကလည်းအဲ့လောက်လှကျင်တယ်နောက်ဖုံဖုံတို့တခါအခုဖုံဖုံဒီမလာခင်လင်းရင်အတုပါတစ်ခုဖုံဖုံတို့ကျောင်းအမတယောက်ကိုအတုပါပို့ကြရတယ်ဘာအတုပါတုံးဆိုတော့ခေါင်းထဲမှာပြည်တဲ့ခေါင်းနဲ့အုံနောက်ထဲမှာရေမြုပ်တွေဖြစ်ပြီးတော့အုံနောက်ကအလုံးမလုံးတော့ဘဲနဲ့အဲ့မှာသေးသွားတာပေါ့အဲ့ဒါဘာဖြစ်လို့တုံးလို့ဆရာဝန်တွေကမေးတဲ့အခါကျတော့ခေါင်းတွေကိုစေးဆိုးတာအဲ့ဒီစေးတွေကဘာတွေနဲ့လှုပ်ထားတယ်ဆိုတာဖုံဖုံတို့မြန်မာတွေနိုင်ငံမွဲတဲ့နိုင်ငံကောင်းတဲ့ဟာမရောက်ဘူးဟုတ်ရလားအဲ့တော့ကျတော့ဒိုးတကာတကမတွေကလည်းလှကျင်ဆက်ယိုလေဟိုဖြူချိန်တန်ဖြူမှာပေါ့ဖြူချိန်တန်ဖြူတော့အဖြူမခံနိုင်ဘူးမဲစေးဆိုတယ်အဖြူမခံနိုင်ဘူးမဲစေးဆိုရောပိတ်တဲ့အဲ့တော့မဲစေးဆိုတော့အောက်ကသပင်ကပြန်ပြီးကြည့်တယ်ဟဲ့ငါဖြူနေတာဘာဖြစ်လို့မဲဆိုးလိုက်တောင်သပင်ကမကျင်တယ်ဘူးဒင်းကအမဲစေးဆိုရင်ငါပြန်ပြီးပေါက်မယ်ဟာဆိုအဖြူလေးပေါက်ပြန်အောက်ကကိုလက်သေးတကကိုကြီးအောက်ကဘာပြန်ပေါက်လာအဖြူလေးပြန်ထွက်လာတယ်အောင်မနင်ကသပင်အတိမရှိဘူးငါအတိရှိရသူပြန်ဆိုးမယ်မဲသွားပြန်အောင်သပင်ကလည်းပြန်ပြီးတော့ဟင်ဒင်းကစိုးပြန်ပြီလားပြန်ထွက်တယ်ဖြူတယ်ဖြူအောင်ဟာမဲအောင်ဟာဖြူတယ်ဖြူအောင်ဟာမဲတယ်ဆိုတော့နောက်ပြည်ဆုံးသပင်လေးမှာဘယ်လိုလုပ်ရမှမသိတော့ကဖြူတဲ့ဘက်လည်းမလိုက်တော့မဲတယ်လည်းဘက်လည်းမလိုက်တော့ဆိုနီးကြောင်လေးဖြစ်တခါကြီးမစိုးနဲ့ဖြူချိန်တန်ဖြူမှာပေါ့မဲချိန်တန်မဲမှာပေါ့ပရိတ်တဲ့အဲ့ဒီဖြူတာကိုကလောကသဘာဝအလှတရားဖြူတာလေးတွေမြင်ပြီးတော့ကိုလည်းတရားပြန်ကြငါသပင်လေးဖြူပြီနားတွေဥပြီးအသားရည်တွေညှို့ပြီးသွားတွေကျိုးပြီးမျက်တွင်းတွေဟောက်ပက်ချောင်းကလေးကတဟဲဟုတ်ရလားမဖြစ်ဘူးလားဖြစ်ပြီလားသပင်တွေဖြူနာတွေဥအသားရည်ညှို့သွားတွေကျိုးရင်အုံတွေချိုင်းပါတွေချိုင်းမျက်တွင်းကဟောက်ပက်ချောင်းကလေးကတဟဲဖြစ်လာမှာပဲသူ့ချိန်အချိန်တိုင်းအိုတဲ့သဘောတရားမအိုမလား
လက်တွေကတုံခြေကတုံကရုံကရင်ကြီးဖြစ်လာပေါ့ဟုတ်ရလားတောင်မွေးလက်ကိုင်းကကြောကချဲနဲ့အဖော်မဲ့လို့လာကြည့်ပြီးတောင်မွေးဒီနာထောက်ရင်ဟိုနာရောက်သွားလက်ကတုံပြီးတော့ဒီနာထောက်တာဒီရောက်သွားတာဟိုဟုတ်ရလားဟိုနာရောက်သွားတယ်ဒါကြောင့်မလို့ပရိသတ်ရေခွေးကြီးရင်ခွေးစော်နန်းခွေးကြီးရင်လူကြီးရင်လူကြီးစော်ကြီးနန်းတာပေါ့ဟုတ်ရလားအသက်ကြီးလာတော့ရေအတားကြီးမချိုးနိုင်ဘူးလေငငယ်တုန်းကတော့တနေ့ကိုနှစ်ခါသုံးခါတနာခါလေးလိမ့်လိုက်ပဲသပင်လေးဖြီးလိုက်အမွေလေးတဖြည်းဖြည်းပက်လိုက်နေကြီးလာတော့ရေကမချိုးနိုင်ဘူးရေလည်းမကန်ရဘူးအုတ်ကန်ရည်တွေချိုးရင်လည်းလေဖြတ်သေးအောင်ပဲအဲ့တော့ကြတော့ပြိတ္တငငယ်တုန်းကအမွေလေးတွေနဲ့နန်းသားလေးတွေလိမ့်ပြီးတော့ချိုးနေတဲ့အခါကျတော့ပြိတ္တစပြီးတော့တူးနဲ့တူကျင်ကြမြင်ကြခင်ကြမင်ကြတဲ့အချိန်မှတောင်းမှာပဲအိမ်အောင်ကြကစားလေးစောင်းလေးအလဲကောင်ကဖက်တုံးလေးချထားတာစောင်းလေးချထားတောင်းမှာပဲမချားနဲ့တဲ့လွန့်ပလိုက်တယ်ဘာဖြစ်လို့တော့စောင်းချတာငါရင်ထဲမှာတောင်ချထားတယ်လို့ခံစားရတယ်အမလီလုတ်ပေါ်ဥကိုကြီးစောင်းချတာကိုပါတယ်တော့အလဲကောင်ကတောင်ကြီးချထားတယ်လို့ခံစားရတယ်တဲ့မခံစားနိုင်ဘူးတဲ့ဖဲတဲ့ဖဲပြစ်တာဘာဖြစ်တာတော့ဖဲပြစ်တာရှင်ကလည်းအဲ့လောက်မကဲပါနဲ့တဲ့အကဲရမှာပဲတဲ့မင်းရဲ့ကိုသိန်းရနံလေးတွေကမွေးနေတာပဲတဲ့အောင်မဲကိုသိန်းရနံချွေးတွေမကုန်းတာတွေထွက်တော့ဘယ်ဟာကိုသိန်းရနံမှာတော့တခါကြီးဦးကိုကြီးကိုသိန်းရနံလုံတုံနော်မင်းရဲ့ရနံလေးတွေကမွေးကြိုင်နေတာပဲတဲ့ဟောပရိသတ်ရဲ့ဦးဇင်းတို့မြန်မာဟိုဘုံဘုံကရှမ်းပြည်မှာနေခဲ့တာဆိုတော့လက်ဖက်ကြောက်လာပြီးတော့တခါဘဘကျော်ဟန်ကူမှသဘောပေါက်ကူမှသဘောပေါက်ဟုတ်ရအဲ့တော့လက်ဖက်ကြောက်လာခွင်းသားနေပြီးရှမ်းမလေးတွေနဲ့အိမ်အောင်ကြရှမ်းမလေးနဲ့အိမ်အောင်ကြတော့သူကရှမ်းမလေးဘယ်လိုရတာအောင်ဆိုတော့သူကပြောပြတယ်အရှင်ဘုရားတဲ့ရှမ်းမလေးကစကားပြောတာမပိကလာနဲ့တဲ့တပည့်တော်ကိုစခေါ်တာအာကိုနဲ့ခေါ်တာအကိုလို့မပြီးဘူးရှမ်းမလေးကပြီးရလားအာကိုနဲ့ခေါ်တော့ရင်ထဲကိုနစ်သွားတာပဲဖေဟာတဲ့ငါ့ကိုအာကိုနေတဲ့သဘောအမေသူကဆွဲတွေးတာလူတွေကကိုလိုချင်ရဆွဲတွေးတယ်နော်အဲ့တော့ငါ့ကိုအာကိုတဲ့သဘောဆိုပြီးလက်ထပ်လိုက်တာလက်ထပ်လို့ကလေး3အောင်လောက်လဲရဟိုကခေါ်တယ်အာကိုဘာအာကိုတော့လာပြီဘာအာကိုတော့ပြီးအောင်ခေါ်ကလေး3အောင်ရပြီခုချိန်ပြီးအာကိုလုံတော့ရလို့ကြားသွားရင်မဟုတ်ချင်တော့ဘူးဟုတ်ရလားစရကသားတော့စောင့်ချတာတောင်ချတယ်တဲ့ကလေး2ယောက်လောက်3ယောက်လောက်လဲရဟိုဘက်ဒိုးစမ်းမှာကွာအဲ့ရတဲ့ထဲဖြစ်ပြီဟိုဘက်ဒိုးစမ်းမှာကွာအဲ့ရတဲ့ထဲနဲ့မဖြစ်ဘူးလားဖြစ်သလားဒီကိုတော့လည်းဘယ်များချောင်းသွားကြည့်တော့နဲ့ဘယ်များသွားချောင်းကြည့်ထားတော့နဲ့လဲဘုန်းကြီးမင်းမနေနဲ့ကိုဘုန်းကြီးကလူတော့တဲ့နေတာလူနဲ့ပေါင်းတော့လူကြောင်သိတာပေါ့ဟုတ်ရလားဟုတ်တာပေါ့ငယ်တုန်းကကိုသိန်းရနံလေးလေ60 50ကျော်60လဲရောက်တော့ထွန်းရွှေဝါနန်းကြီးလေဘယ်သူကလက်ခံကျင်တော့မှာတော့ပါနန်းကြီးတော့ထွန်းရွှေဝါနန်းကြီးလက်မခံတော့ဘူးထွန်းရွှေဝါနန်းကြီးလက်ခံမအောင်မလားလက်မခံတော့ဘူးဒါကြောင့်မလို့သပင်နေဖြူနားတွေဥတဲ့အရွယ်ရောက်ပြီလက်မခံတော့ဖြူချိန်တန်ဖြူမှာပေါ့ဖြူချိန်တန်ဖြူမှာပေါ့တခါကြီးတို့ရဲ့ဟုတ်ရဲ့လားအဲ့တော့ခွေးကြီးရင်ခွေးစော်နန်းတယ်လို့လူကြီးရင်လူစော်နန်းတယ်လူကြီးစော်ကြီးနန်းတယ်လက်မခံကျင်တော့ဘူးဒါကြောင့်မလို့ရခင်မှုကျင်သူများပေမဲ့သပင်ဖြူခင်သူရှားလေတဲ့ဘဝတကွေတဲ့သပင်နေဖြူလာရင်ခင်ကျင်တဲ့သူမရှိတော့ဖုံဖုံ44အသက်44ရှိရတော့မှပဲဖုံဖုံရဲ့တပြည့်တွေနားလေဖုံဖုံတစ်ခါတလေတရားစခန်းနားလို့ပြင်းလို့ဆိုဇန်းဆိုသူတို့4 5 6ပါတယ်ငုတ်တုတ်ကလေးထိုင်မလို့တင်ပါလေဂရင်ပေါ်ကြမလို့ရှိသေးတယ်သူတို့6ပါးလောက်ကဝုန်းကနေတန်းထား40ကျော်တောင်လက်မခံကျင်တော့မလေးငါ40ကျော်တောင်လက်မခံတော့ကြာရင်တော့ငါတယောက်တည်းနေရတော့မှသိကြတယ်ပရိသတ်တို့လည်းကြီးရင်တယောက်တည်းနေရမှာနော်တယောက်တည်းနေတတ်အောင်ခုရတိုင်းတရားများလို့ဟုတ်ရဲ့လားခုရတိုင်းဘာလို့ရမလဲတရားများလို့ရမယ်ကြီးလာရင်ဘယ်သူပဲနေရမယ်ငယ်တုန်းကတယောက်တည်းမနေလို့ကြီးလာမှပရိသတ်ငယ်တုန်းကတယောက်တည်းလည်းမနေတရားဓမ္မတွေလည်းမလုပ်ခဲ့တဲ့အခါကြီးကြတဲ့အခါကျတယောက်တည်းနေတော့တရားမရှိတဲ့အခါကျဟိုတွေးဒီတွေးနဲ့တငယ်ပြန်တာတရားမရှာခဲ့လို့သဘောပေါက်လားကြီးလာရင်တငယ်ပြန်တတ်တယ်တရားငယ်တုန်းကမလုပ်လို့ရှိရင်ကြီးလာရင်တယောက်တည်းနေရမှာလေကိုယ်စကားမပြောချင်တော့ဘူးမခေါ်ချင်တော့ဘူးမပြောချင်တော့ဘူးအဲ့ကြောင့်ကိုကသိငယ်ပြီးတော့တောင်တွေးမြောက်တွေးနဲ့တငယ်တွေပြန်သွားတာဒါကြောင့်မလို့တနေ့ကျငါတယောက်တည်းနေရမှာအခုတည်းတိုင်းတတ်သိရှိငါတယောက်တည်းနေနိုင်အောင်ကြိုးစားမယ်ဆိုတဲ့စိတ်မမွေးရမလားမွေးရမလားမွေးရမယ်နော်
Zabin Pew Kindu de Shabi, Mashaula Shala, Yakimu Jindu Yabi, Zabin Pew Kindu Shali, but what the quick. Pew Zema, Lujana Yabi, Ozen Aka, Lu in ma Mayali, but what the quick, in the Mayado. The Kaku, so in Gumia. So many Nezavini, so many in Gomiado, Dilla. Amale, you know, Origin Yamang, and a good Gila Lord of Ida, Origin Amazon, in Gomiado. In Gomiado, do go up shooting you made him and watching one load, like a Malajan and Lajin, they sort that day. Oh, yeah, is a Venezuelan, and every day, Pomono John Ma, Ara Pomon, they Genura, and Namolida, say when he made it, Kajara, Kaunema, Ara, Jimio de Lulu, Badi Lu, Bama, or do Madibu, Mandali, Ara, Conways, or Nina, Lima by Malagan, Nando, Danjoma by Malagan, and say when he Yeda. Nidari, the Gita Seganive, Nina, Lima by Malagan, Nando Seganjida, Nando, Danjoma by Malagan, Danjo Gonabe, the left leader, Bayada, Adoruma, a gong Bianja, a lonely day. The Gibi day. For what the John Ludebido, Pama Bimina Dizavini, Hoyana, the don't so like but the moody neck came in dway. Nagam Yasile, Yasile, Bemeso. Don't come at don't low. Don't low near Kisha. Meswine Bonsha. Bonsha in Nota. Misare Bala. Misare Twinine. Yene long like he. Yene long like Barama. Amyan Nabanda Nabango Bemamye the Mudine okay the Mudine came in dwe so like Naka Yesile Bemaso Doka Nadolo Ninkin Sha Nadolo Ninkin Sha Meswine Bonsha de Ninota Misare Bala Misare Twimine Yene long like he Yene long la Barama Amyan Nabanda Nabango Bemamye the Mudine okay the Mudine came in dwe Nagam Yasile Yasile Bemaso Nadolo Nikisha Bila Kamaro Sawanya Ledwara, Kamaro Dandra, Bire logo so like Ja to a Maya Mount Bayengo Lubio Payam Bauga Chiraugo sweat, dwelle, neva o mo donga cho, molo, sakuka, piagalane sono de. Let go, Yara, Yari, look, you're out. Don't what you got there. Belimo, I'm your colleague. Belimo, Brew, Shiro. A gonna joke, your colleague. Don't be Yava, Jay, do me, Yazo, Yava is Belimo, I'm Yautigo, so like that. Cabayeda, Jay, do me, Yagalo, Danara, Lemoneula. Era Wubendo, Mamma Gabreda, Bonduro, Dia, Nogove, now what team Yao, Mabu, so be do Bajeda, Mamanadi, Tabido, Manejaula, Nejada. Oh, Yala, Dicanago, Yalaro, Yara, Goven, and Shenari Boda, Yona, Babipea, Sasola, Babipealo, Bajeda, Boda, Yazwabiago, Mashabula, Yao, Shaudala. To the Peta, Doka, Bibu, Nini Dada, the video, Dicana Yalara, go, Yununo, Sheluno, Bapea, the Gagoya, no? Dajamalo Bayede, Solaiba, Yejipama, Yebama,
သူငါတိခံမှာမီလေပမလက်တော့ဘဝသူငါတိခံမှာတရောင်းစားစိန်ညို့ဂျိုဂျိုနွားပမာနှိမ့်ချကရှင်သာရိလိုစိတ်မွေးပါတရောင်းစားစိန်ညို့ဂျိုဂျိုနွားပမာနှိမ့်ချကရှင်သာရိလိုစိတ်မွေးပါအပြိုလူပြိုရေချိုနန္တာလိမ့်ပြီးကခွေးသေးကောင်ဘုတ်ယွန်းတယ်လို့ခန္ဓာရလာယွန်းစရာရှင်သာရိလိုစိတ်မွေးပါခန္ဓာရလာတာပရိသတ်ခွေးသိကောင်ပုတ်ကြီးလေပင်ဆွဲထားတဲ့လူပြိုလေးတွေအပြိုလေးတွေယွန်းသလိုတပည့်တော်ရဲ့ခန္ဓာကိုယ်ကြီးကိုယွန်းပါတယ်ဖေဟာအဲ့ဒီလိုခန္ဓာကြီးယွန်းနေတဲ့သူများသူတစ်ဖက်တော့ကိုနှုတ်ကွဲအောင်ရိုက်မယ်ဆိုတာကိုပါဘူးပဲစဉ်းစားတော့ပေါ့ဟုတ်ရလားနောက်ပရိသတ်ရဲ့ဘယ်နှကြိမ်ရှိသွားပြီဥဒါဆို6ချိန်ဥပမာ6မျိုးပေးပြီးတော့ပရိသတ်ဒီတစ်ချိန်ဆိုပြီးပြီနော်ဗန္ဒီဘဂဝံဘုံတော်6ဆုံးဘဂကုံနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားသေယတာပိဘုရားတပည့်တော်လျှောက်ထားဘုရားသေဘုရားစိတ်တန်ဝအပေါက်ကြီးပေါက်နေတဲ့အိုးကြီးတစ်လုံးရှိတယ်ပရိသတ်အပေါက်ကြီးပေါက်နေတဲ့ဘာရှိတယ်အဲ့ဒီအပေါက်ကြီးပေါက်နေတဲ့အိုးကဘာအိုးတုံးဆိုတော့မေတကထာလိကံသားပုတ်အိုးကြီးတဲ့ပရိသတ်ရေတာမန်အိုးမဟုတ်သားပုတ်အိုးကြီးတဲ့ဘာအိုးကြီးတော့အဲ့ဒီသားပုတ်အိုးကြီးအောင်ဥက္ကရန္တအပေါ်ကလည်းပဲပရိသတ်ရေအန်ထွက်နေတယ်ဘဂရန်တန်အောက်ကလည်းပဲယိုးကြနေတယ်သဘောဥရလေဘေးတွေကလည်းစိန်ထွက်နေတယ်အပေါ်ကလည်းပဲအန်းထွက်နေတယ်အောက်ကလည်းပဲယိုးကြနေတဲ့သဘောအိုးကြီးကိုပိုရေတော့ယောက်ျားတစ်ယောက်ဒီပရိဟရေယရွက်ဆောင်ပြီးတော့ထားရပါပြီတော့အေးယောက်ျားတစ်ယောက်ကသဘောအိုးကြီးကိုရွက်ဆောင်ထားတာရွက်ထားတယ်ပေါ့အဲ့လိုရွက်ထားတဲ့အခါသဘောအိုးကြီးပြည့်ရှမ်းနေလို့တစ်ခါတလေနည်းနည်းလေးလှုပ်လိုက်တာနဲ့အပေါ်ကအန်းကြအောက်ကလည်းတစ်ခါတလေဘေးတွေကလည်းစိန်ထွက်အောက်ကလည်းပဲပေါက်ထွက်ပဲရည်တယ်အဲ့ဒီသားဘုတ်အိုကြီးအလုံးမတမပုတ်စော်နေနန်းဟောင်းပြီးတော့နေတဲ့သားဘုတ်အိုကြီးကိုရွက်ထားရတဲ့ယောက်ျားတစ်ယောက်လိုပါပဲတပည့်တော်တို့ရဲ့ခန္ဓာကြီးကယွန်စရာကြီးပါဘယိတ်ရဲ့သားဘုတ်အိုကြီးရွက်ထားရတာနဲ့မတူဘူးလားတူသလားတူပါတယ်ဗျာဥက္ကရန္တံပက္ကရန္တံဘာလာနံအဘိဗတ္တိတံအတုရံသူစိန်ပူတိုင်းပတ္တခင်မံသမုဒ္ဒယံဥက္ကရန္တံမျက်စိနာနာအင်္ဂါရှိတိုင်းအထက်ပိုင်းဝဲယွန်ဖွဲသိုးပုတ်အန်ထုတ်၍နေထသောသားဘုတ်အိုကြီးလိုပဲအပေါ်ကလည်းအန်ထွက်နေတယ်အတုရံ66ပြားဘေးဗျာတို့ဝိုင်းအောင်ပြီးတော့နှောက်ရက်နေထသောအတုစိန်အမြဲနေစဉ်စေတုတ်တင်လဲမစင်မကျဲယွန်ဖွဲကောင်းထသောပုဒ္ဒိစေကြောတုတ်တင်တန်စာစင်လဲအပြင်သာဟုတ်အတွင်းပုတ်ပြီးတော့နေထသောဘလောက်ပဲစေကြောတုတ်တင်တန်ရှင်းတွေလုံနေတာအပြင်ကဟုတ်အတွင်းကတော့ပုတ်နေတာပါအပြင်သာဟုတ်အတွင်းပုတ်၍နေထသောဟုတ်ရလားပုဒ္ဒိစေကြောတုတ်တင်တန်စာစင်လဲအပြင်သာဟုတ်အတွင်းပုတ်ပြီးတော့နေထသောဥက္ကရန္တမျက်စိနာနာအင်္ဂါရှိတိုင်းအထက်ပိုင်းဝဲယွန်ဖွဲသိုးပုတ်အန်ထုတ်၍နေထသောပက္ကရန္တကျင်ကြီးချင်းကအဖွဲဖွဲလို့ယွန်စရာကောင်းလာပါတယ်ဆိုတဲ့မကောင်းတဲ့အရာတွေကလည်းပဲမှန်စွာနေညာအမြဲတမ်းယူချနေထသောတာပုတ်အိုကြီးလိုပဲအပေါ်ကလည်းအန်ထွက်အောက်ကလည်းပဲယူချအောက်ကလည်းပေါက်ထွက်ဘေးပညာတွေကလည်းစိတ်ထွက်ဟုတ်ရဲ့လားဘေးပညာတွေကလည်းခန္ဓာကိုယ်ကချွေးတွေဟိုကထွက်ဒီကထွက်ဂျိုင်းကြားထွက်ရင်ဘက်ကထွက်နောက်ကျောကထွက်တာပုတ်အိုကြီးထွက်တာပုတ်အိုကြီးအပုတ်ရည်တွေစိတ်ထွက်တယ်လို့ဘုံဘုံတို့ယောဂီတို့ရဲ့ခန္ဓာကိုယ်ကြီးကအပုတ်ရည်တွေစိတ်ထွက်နေတာပါတခါကြီးဦးကျော်ဟန်ဟုတ်ရဲ့လားကိုလာတယ်တခါကိုကြီးတို့ဘယ်နေရာများမမောစရာတွေ့တာစရာရှိတော့ဘုန်းကြီးဗျာဟိုဒီမျက်လုံးလေးတိတ်တန်ရောစင်ရှိတရားကောင်းတယ်လွန်မတန်မှကောင်းလာပါတယ်ထုတ်ကြည့်လိုက်စမ်းပါပိတ်တိုင်းဘာမှမဟုတ်ဘူးဟုတ်ရဲ့လားအကုန်လုံးပေါင်းထားလို့တာချစ်စရာခင်စရာတွေ့တာစရာတန်ရုံးစင်ရှိစရာအပြင်ဘက်ကစေးကြော်တုတ်တင်ရှင်းလင်းထားလို့တာဟုတ်တယ်လို့ထင်းနေတာတကယ်တော့ကြတော့အလွန်မတန်မှယွန်စရာမကောင်းဘူးလားကောင်းသလားကောင်းပါတယ်ဗျာအေးဒါကြောင့်မလို့အထက်ပိုင်းငါလည်းပဲမကောင်းတာတွေအန်းထုတ်ပြီးတော့နေတဲ့အောက်ကလည်းပဲရိုးချပြီးတော့နေတဲ့သားပုတ်အိုကြီးကိုရွက်ထားရတဲ့လူတွေနဲ့တူတဲ့ယောက်ျားနဲ့တူတဲ့ခန္ဓာကြီးပါပရိသတ်ရဲ့ဒါကြောင့်မလို့ယွန်စရာမဆုံးနဲ့32ခုထား
လွန်တရားမမြဲတဲ့အတ္တဘောခန္ဓာသေချာရှုတော့အတုပဘာဝနာလက္ခဏာရေးမျောတွေးကြည်စမ်းမှာဟုတ်ရလားယွန်းစရာကိုမဆုံးမှုပေးတဲ့ဟောဒီသပင်လေးပေးတဲ့ရှောထားလို့အုံးစီလေးတွေလိမ့်ထားလို့အနံ့ကောင်းတယ်လို့ထင်တယ်မယုံရင်ပေးတဲ့ဟောဒီသပင်ကိုပေးတဲ့မလျှော်ဘဲနဲ့၄-၅ရက်လောက်ထားကြည့်ညီဆိုးဆိုးညီပုတ်ပုတ်နဲ့ဟုတ်ရလားညီဆိုးဆိုးညီပုတ်ပုတ်နဲ့လွန်မတာမှယွန်းစရာမကောင်းဘူးလားကောင်းသလားကြံတဲ့အရာတွေလည်းအဲ့ဒီလိုပဲပေးတယ်ခေါင်းပေါ်မှာခင်ဗျားတို့ကျုပ်တို့အမျက်တနိုးတင်ထားပါတယ်ဆိုတော့သပင်တောင်မှပဲ၄-၅ရက်လောက်မလျှော်ရင်ရေမချိုးပဲအလုံးအထွေးကြီးတိုင်တန်းနေနဲ့တန်းဥတွေနဲ့ဘလပြစ်များထားမယ်ဆိုရင်ပေးတယ်ဘလောက်တောင်ယွန်းစရာကောင်းမလဲဆိုတာစဉ်းစားကြည့်စမ်းပါယွန်းစရာမဆုံးနဲ့32ကွတ်ထားယွန်းစရာဆုံးတယ်လို့ကိုလွန်တရားမမြဲတဲ့အတ္တဘောခန္ဓာသေချာရှုတော့အတုပဘာဝနာလက္ခဏာရေးမျောတွေးကြည်စမ်းမှာခန္ဓာဝင်မကင်းတဲ့အကျွင့်မဲ့တတ္တဝါဖြစ်လာလင်မလွဲပြစမြဲဓမ္မတာလင်းလင်းမြန်မြန်ချိုးတော့ရုပ်တတ်နဲ့နန္နပြာအနိစ္စပဲထင်းဆွဲစိတ်ထဲဘာဝနာခန္ဓာဝင်မကင်းတဲ့အကျွင့်မဲ့တတ္တဝါတွေဟုတ်ရလားခန္ဓာဝင်မကင်းကြလို့မလို့ဒီအပုပ်အိုးကြီးမရခဲ့ဘူးလားရခဲ့သလားအပုပ်အိုးကြီးရခဲ့တယ်သေချာသစ္စာတရားနဲ့ကြည်တော့ရုပ်တတ်နဲ့နန္နပြာဖြစ်လာလင်မှန်မလွဲပြက်စမြဲဓမ္မတာဖြစ်တာမှန်သမျှပရိတ်တဲ့တနေ့ကျတော့မဟုတ်ချမသွေမပြက်မလားပြက်မလားဖြစ်လာလင်မှန်မလွဲပြက်စမြဲဓမ္မတာဖြစ်လာတာမှန်သမျှအလုံးပြည့်ရမှာပါတဲ့ဒါကြောင့်မလို့အနိစ္စပဲထင်းဆွဲစိတ်ထဲဘာဝနာတရားတွေပွားကြတဲ့ဘာဝနာတရားတွေပွားဖို့မလိုဘူးလားလိုသလားဘာဝနာတရားတွေများအားထုတ်ရမယ်ခန္ဓာကိုယ်ကြီးကတော့32ခုထာသားလုံးယွန်းစရာကြီးပဲဘုံဘုံတို့စားနေတဲ့ထမင်းလေးပဲပထမတော့ကတော့ဒုယောဂီတို့မြင်လောက်အောင်တစ်ခုပြမယ်ဟုတ်ရဲ့လားတစ်ခုလောက်ဥပမာလေးပြမယ်ဘုံဘုံတို့ဖြူဖြူဖွေးမနောဒုက္ခဇံလေးဒါမှမဟုတ်ဝิญကြီးဇံလေးအဲ့ဒီဇံလေးဖြူဖွေးနေတဲ့ဟာလေးစက်သားအမဲသားကောင်းပေဆိုတာကြီးနဲ့နယ်လိုက်ဖြူဖွေးနေတဲ့ထမင်းလေးနဲ့မွေးကြိုင်ဟင်းလေးနဲ့နယ်လိုက်စားကျင်စရာမကောင်းဘူးလားကောင်းလို့ပရိတ်တဲ့ပါဇက်တဲ့ထဲလိုက်အပေါ်သွားနဲ့အောက်သွားနဲ့ဒေါင်းနဲ့50ချက်လောက်ဝါလိုက်ပြန်ထွေးကြည့်လိုက်ယွန်းစရာမကောင်းဘူးလားကောင်းလားကိုပါဇက်ထဲရှိသေးရဲ့နော်သူများပါဇက်မဟုတ်ဘူးအဲ့တော့ဟိုညာဟေးတဲ့ဟိန်းဝီရန်လေးကနှာခေါင်းလေးကချစ်စရာလေးမလီဘယ်ဟောင်များချစ်တာတော့မသိဘူးသူ့နှခမ်းလေးကချစ်စရာလေးတဲ့ဒီပါဇက်ထဲထဲတယ်ကဲအဲ့ဒီပြန်ပြီးတော့ထွေးလိုက်တဲ့ဒီဇဒွေးတွေနဲ့အာကလောင်မှာဟိုဘက်ဒီဘက်မှာရှိတဲ့ဇဒွေးတွေဒီရှာအောက်မှာရှိတဲ့အရည်ချွဲတွေတဖုံးမှာကတ်နေတဲ့အရည်ချွဲတွေနဲ့ပေါင်းပြီးတော့ထွေးထားတဲ့ဟာစားမလားစားပါဗျာသိချစ်တယ်ဆိုစားမလားဘုံဘုံဒီတရားဝဲလာတယ်ခဏရန်ကုန်ဘုံဘုံကရန်ကုန်နဲ့အညာခဏပြန်နေတော့ဘုံဘုံဟို115မိုင်မှာထမင်းစားတာလေစားကြတောက်ကြအဲ့မှာဘုံဘုံကအေးချင်းဆိုတော့ညအချိန်ရမရှိတော့ဘုံဘုံတို့အေးတောက်တော့အေးလေးတောင်းနေလို့ရှိသေးဘုံဘုံရဲ့နောက်ကျောနာမှာကောင်းလေးနဲ့ကောင်းမလေးအတွဲပေါ့ခေစကားနဲ့ပြောအတွဲစကားတွေပြောနေတာရှင်တော့တဲ့ထဲဘုံကနည်းနည်းအတန်းတောင်းနဲ့အဲ့အာယုံကရောက်သွားမင်းရလဲကွာရှင်ရလဲမင်းရလဲရှင်ရလဲဆိုတော့နည်းနည်းလေးအောင်ဟာတခုခုပဲဘာများဖြစ်ပါလဲဘုန်းကြီးဆိုလည်းဘူးတုဒ္ဒယူရတာရှင်နဲ့ကျမတို့တကယ်ချစ်တာဟုတ်လို့လားမင်းရလဲကွာချစ်လို့မင်းနဲ့အတူတူမင်းပြောသမျှငါခေါင်းကိုမင်းခိုင်းတာငါလုံနေတာပဲရှင်တကယ်ချစ်တယ်ဆိုရင်ကျမရဲ့အေးကွက်ထဲကိုရှင်စတွေးထွေးတယ်ရှင်အေးကွက်ထဲကိုလည်းကျမစတွေးထွေးမယ်လေအဲ့ဒါမှအတူတူတောင်းမယ်တဲ့ကဲလုံပုံကအဲ့ဒါနဲ့ကောင်းလေးလုံးတဲ့သူဆိုတော့ပြီးရောကဲထွေးဟောဟင်းမရဘူးအဲ့လောက်ခဏနဲ့မရဘူးရှင်တကယ်မချစ်ဘူးလားလို့မဲနည်းနည်းလေးကြမ်းပြီဟေးနည်းနည်းကားထွက်မှာကိုကြောက်ကားနိုင်ဝက်တယ်နားတာဟုတ်ကားမထွက်ခင်ဒီဇက်လန်းလေးကိုတော့ပြီးအောင်ကြည့်ချင်တယ်ပေါ့ရှင်များထွေးနော်တဲ့ရှင်များထွေးကမြင်ထွေးပြီးပြီလေကွာတဲ့ဟင်းအဲ့လောက်ကလေးနဲ့မရဘူးတဲ့ရှင်နဲ့ကျမနဲ့ဒီထွေးဇတွေးတူထွေးပြီးတော့ရှင်ထွေးတာလည်းကျမတောက်မှာနော်တဲ့ရှင်အဲ့ဒါမြန်ထွေးတယ်ကဲထွေးကဲရှင်တကယ်ထွေးတော့ကဲထွေးနဲ့တကယ်အဲ့ဒါဖုံးကတခါလေကလက်ထိုင်လေးကိုလက်ဆောင်လေးအဆောင်ကတော့နောက်ကျောကိုင်းထားတာအဲ့ကလက်ထိုင်လေးတော့ငါနည်းနည်းစောင်းပြီးတော့နည်းနည်းသေးချာကြည့်မှဆိုတခါလို့တော့ထွေးဇတွေးမြင်လိုက်တယ်ကဲကျင်နေပလားမင်းလေးကသိဆိုးတာပဲတဲ့အမေကောင်းလေးကိုထွေးလို့ကောင်းလေးကိုထွေးလို့ဒါမျိုးနဲ့လာမချော့နဲ့တဲ့ကျွန်မလက်မခံဘူးတဲ့သေချာထွေးတယ်ဒါဒီလောက်ဇတွေးနဲ့မရသေးဘူးတဲ့အဲ့ဒါနဲ့ပဲကောင်းလေးကထွေးဆိုထွေးမှအဲ့ဒါမှသူ့ကိုချစ်တာလေအမလီဟဲဖြစ်နေပုံများတလိပ်ပေါအောင်ထွေးရမယ်တဲ့နော်
ဒီလောက်ယွန်စရာကောင်းတာကိုချစ်စရာလို့ထင်းနေတာယွန်စရာမဆုံးနဲ့32ခုထားလွန်တရားမမြဲတဲ့အတ္တဘောခန္ဓာတေချာရှုတော့အတုပဘာဝနာလက္ခဏာရေးမျောတွေးကြည်စမ်းမှာယွန်စရာကြီးကိုခင်စရာလုပ်နေတာယွန်စရာကြီးကိုတကားကိုကြီးဘယ်လိုလုပ်နေတာခင်စရာကြီးနဲ့လုံနေတာဟိုတကတင်လိုက်တော့ဟောရလားကိုလက်သိန်းတို့များခင်စရာကြီးလုံနေတာလာကိုမလားဒါတော့အစိုးရတဲ့ခုံချွတ်ပြောထားတာကိုဒါကိုသူ့မှာမရဘူးအခုလေယွန်စရာကြီးကိုသူကဘာလုပ်နေခင်စရာကြီးဘုန်းကြီးကလည်းယွန်စရာကြီးပြောလေတဲ့တပည့်တော်စိတ်ထဲမှာတော့ခင်စရာကြီးတကအိမ်ရောက်ရင်စတွေးထွေးခိုင်းပေါ့ဟောရလားအိမ်ကျရင်ထွေးခိုင်းကဲဒါဆိုလို့ရှိရင်တို့မမကပရိသတ်ပေါင်းသူတော်ကောင်းတို့ခုနောင်ကတခါတည်းပဲဗဇက်ထက်လေရောက်ကောယွန်စရာမကောင်းဘူးလားလေကြောင်းထဲမှာရှိတဲ့အကြီးချွဲတွေအဲ့ဒီအကြီးချွဲတွေနဲ့တခါတည်းဒီနားမှာတလိပ်ပြင်းကြီးရှိတယ်ရင်ဘတ်အမလီဘယ်နေရာချစ်စရာကောင်းတော့ခင်ဗျားတို့ကြည့်ဟိုင်းနာမှာတလိပ်ပြင်းကြီးအဲ့ဒီတလိပ်ပြင်းကြီးတွေကနေအစာရင်တက်ကနေပြောဆိုဝင်သွားတာအဲ့ဒါတွေကတော်တော်လေးကြာတဲ့အခါကျတော့ညအိတ်လိုက်တဲ့အခါကျတော့အမြုပ်တွေဘွတ်တက်လာတာဒီခါရင်ဘတ်ကြီးထဲမှာအဲ့ဒါကြောင့်မလို့တခါတလေအစာမကြီးတဲ့လေကျင်တက်တယ်ဘာတက်တော့လေမွေးတက်တယ်လေချိုတက်တယ်လို့ဘယ်မှာကြားဘူးလို့ချင်းပုံနေလို့မလို့လေကျင်တက်တယ်ခေါ်တာမင်းကလည်းဟိုဘက်လှည့်စမ်းပါဟောနန်လို့လားမွေးလို့လားနန်လို့မလို့ဟိုဘက်လှည့်ခိုင်းတာဗောဒီထဲမှာအပုတ်တွေအသိုးတွေဒီထဲမှာပြည်တွေသွေးတွေတလိပ်တွေအကြီးချွဲတွေတလိပ်ပြင်းကြီးတွေကနေဘွားဆိုအဲ့ဒီအမြုပ်တွေဂျားတွေကနေပြီးတော့အစာအိမ်တွေဝင်အစာတွေဝင်တော့အတွင်းထဲမှာချေးပြီးတော့ဥသိမ်းဥမတွေကနေပြီးအောက်မှာကျင်ကြီးဖြစ်ရတာပြောစရာမလိုတော့ဘူးယွန်းစရာကောင်းတာဟောဒီတလိပ်ပြင်းကြီးရင်ဘတ်ထဲမှာမင်းရှိတယ်ဆိုတာကြီးပြောချင်လို့ဟောဒီရင်ဘတ်ထဲမှာမင်းရှိတာမဟုတ်တလိပ်ပြင်းအမြုပ်တွေရှိဟုတ်တယ်ဓမ္မယုတ်ကရင်ဘတ်ထဲမှာမင်းရှိတာဆိုတော့ဟိုကလည်းသဘောတွေကြပြီးရင်ဘတ်ကြီးမီးအိတ်လို့အောင်မလေးတကဘဘကျော်ဟမ်အဲ့တဲ့သူကလည်းရင်ဘတ်ကြီးကိုမီးအိတ်လို့ဟိုကလည်းပြောတယ်ရင်ဘတ်ထဲမှာမင်းရှိတယ်ဆိုတော့ရင်ဘတ်ထဲမှာမင်းရှိတာမဟုတ်ပြည်တွေရောတလိပ်တွေရောအမြုပ်တွေရောဖုံဖုံတို့အညာမှာကြတော့နွားတွေကျွေးဖို့ဆိုပြီးတော့ပေးတယ်ထမရေတွေစင်အိုကြီးအကြီးအဲ့စင်အိုကြီးအကြီးထဲမှာထန်းသီးဆန်ဘုတ်တွေထမရေတွေစံစည်းရေတွေခလေးတွေထမင်းစားပြီးတော့အဲ့ဒါမကုံတဲ့ဟာတွေအကုန်ထည့်ပြီးတော့ချင်းစိမ့်ထားတာအဲ့ဒီအချင်းစင်းထားတာ4-5ရက်လောက်ကြာတဲ့အခါကျတော့အပေါ်လှက်ကြည့်လိုက်တာနဲ့ချင်းတိုးပုတ်နေတာအဲ့ဒါကြနွားတွေကကြိုက်တယ်နွားတွေကဘာကြိုက်အချင်းအပုတ်အသိုးတွေကိုကြိုက်နေရနော်အဲ့ဒါအဲ့ဒီလိုပဲဒီခန္ဓာကိုယ်ကြီးကလှက်လိုက်လို့ရှိရင်ပရိသတ်ကြီးပွက်နဲ့အဲ့ဒီလောက်ယွန်းစရာကောင်းတာတောင်းမှာပဲမခွဲနိုင်ဘူးခင်စရာကြီးလှုပ်ချင်တာကိုတကသိရင်ကဲပရိသတ်ယွန်းစရာမကောင်းဘူးလားကောင်းသလားကောင်းပါဗျာအခုအရှင်ဘုရားတပည့်တော်ဟောဒီလောက်ယွန်းစရာကောင်းပါတယ်ဆိုတော့သားပုတ်အိုးကြီးကိုရွက်ထားရတဲ့ခန္ဓာကြီးနဲ့တူတဲ့အတွက်တပည့်တော်သူ့တစ်ဖက်သားကိုနှိပ်စက်ဖို့နေသားကိုတောင်ယွန်းလာပါပြီဆက်ဆုပ်လာပါပြီဖေဟာဆိုမှအဲ့မှာဟိုမှာလက်တွေတုံးလာပြီအရှင်ဘုရားတပည့်တော်ကိုခွင့်လွတ်ပါဗျာဟိုကလည်းငလင်နေလဲလှုပ်လာပြီလေတော့ဝုန်းဝုန်းပရိတ်တိုင်ငရင်တွေကလှုပ်ပုထုဇဉ်ရန်တော်တွေကငိုအဲ့ကြမှာစောစောတော့ကတပည့်တော်နှုံကွဲပါတယ်ကွဲအောင်ရိုက်ပါတယ်ဆိုတော့ကိုတော့တပည့်တော်မှာပါပြီဖေဟာလှုပ်ပြီတကယ်တော့သင်္ကန်းလေးနဲ့ဒီလိုလေးထိတာပါဟောအခုမှငကိုကတိုင်သင်္ကန်းလေးထိတာကိုသင်ကြီးခံလိုက်ရင်ပြီးတဲ့ဥစ္စာကိုဘာကွဲအောင်ရိုက်နှုံကွဲအောင်ရိုက်တယ်တပည့်တော်ကိုခွင့်လွတ်ပေးပါဗျာဆိုတော့အရှင်ဘုရားကိုတပည့်တော်အရင်နဲ့အတိုင်းခွင့်လွတ်ပြီးပါပြီတဲ့ရှင်သာရိပုတ္တရာကြီးရဲ့စိတ်ဓာတ်ဟုတ်ရလားရှင်သာရိပုတ္တရာကြီးရဲ့စိတ်ဓာတ်အလွန်မတန်မှကြီးညိုစရာမကောင်းဘူးလားကောင်းသလားကောင်းပါဗျာကဲဆိုလိုက်ပါသားအုပ်သားပုတ်အိုးပမာဆက်ဆုပ်စရာခန္ဓာရလာယွန်းစရာသားပုတ်အိုးပမာဆက်ဆုပ်စရာခန္ဓာရလာယွန်းစရာခန္ဓာရလာလုံးမတမယွန်းစရာမကောင်းဘူးလားကောင်းလားရှင်သာရိပုတ္တရာကြီးကဆော့ဆော့ကနှုံကွဲအောင်ရိုက်သွားပါတယ်ဆိုတဲ့အပူသွားပေးတာရှင်သာရိပုတ္တရာကြီးသူ့ရဲ့အပူကိုယူသလားမယူတဲ့အပြင်တရားရည်အမြိုက်စေးတောင်ပြန်ဟောခဲ့တယ်ရှင်သာရိပုတ္တရာကြီးသူပေးတဲ့အပူသူယူမသွားဘူးဟုတ်ရဲ့လားဟိုယဟန်တော်ပေးတဲ့အပူကိုရှင်သာရိပုတ္တရာကြီးမယူသလိုဒုဒကာဒကမတွေလည်းကိုယ်ဘလို့ဘာတွေပြောနေလေတဲ့ရစကားလေတန်းမှာပဲထားပခဲ့ပါဟုတ်ရဲ့လားဒါဆိုလို့ရှိရင်ပြိတ္တိဘယ်နှချက်တုံးကဲကိုချက်ပြောပြီးတရားသိမယ်နံပါတ်1ကဘလို့သိခံနံပါတ်2ကနံပါတ်3နံပါတ်4
နံပါတ်5လက်တော့နံပါတ်6တရောင်းစားစိတ်တက်မျိုးလို့နှိမ့်ချပြီးတော့နေတယ်နံပါတ်9ကြိုးကြိုးတဲ့နွားခွေးသေးကောင်ဖို့လူပြိုအပြိုလေးတွေရေချိုးနေတာလိမ့်ပြီးရင်ခွေးသေးကောင်ဖို့ယွန်းသလိုဒီခန္ဓာကိုယ်ကြီးတို့လည်းယွန်းပါတယ်တာဖို့အိုကြီးနဲ့တူတဲ့ခန္ဓာကြီးပါတဲ့တန်ဝေကတွေဘယ်လောက်ရစရာကောင်းတော့ဟုတ်ရလားတစ်ဖက်ကလည်းတန်ဝေကရစရာကောင်းတယ်လို့ဒီခန္ဓာကိုယ်ကြီးလည်းယွန်းစရာတွေကောင်းတာတွေကြည့်ပြီးတော့ပရိသတ်ခန္ဓာကြီးအမုန်းမတင်တော့ဘဲနဲ့နောက်တစ်ဖက်ကြည့်ပြန်တော့လေရှင်သာရိပုတ္တရာကြီးရဲ့စိတ်နေစိတ်ဓာတ်တွေကိုအတူယူဒီနေ့တရားအားလုံးအကုန်လုံးအစကနေအဆုံးထိအနှစ်သာရတွေပဲဗျာဟုတ်ရလားနော်ဒါကြောင့်မလို့ဓမ္မယောဂီသူတော်စင်များသူပေးတဲ့အပူဘယ်တော့မှကိုကမယူမိအောင်ကြိုးစားပါလို့ဖုံဖုံအနေနဲ့တိုက်တွန်းရင်းနဲ့အချိန်ပြည့်သွားပြီဖြစ်တဲ့အတွက်သာဓုခေါ်တော်ကြအောင်ဆို